မအနေကတော့တော့ပြီးတော့မှဒီမှာဒီအပြတ်မှပူလောင်နေသူရေးအားစာဖတ်ပြမနော်ခက်ပြီးရဲ့ငါကလေတဲ့အတော်အထင်ကြီးနေကြတဲ့လူကနေပြီးမဲ့ပညာကမနေဘူးဆိုတာမျိုးတဲ့ဆုံးမဘာမှမလုပ်ဘဲနဲ့လဲစွန့်အထင်ကြီးနေကြတာတဲ့မနေ့ကကိုစိန်ကရွှေကားတဲ့ရွှေအတုပါဆိုပြီးလောက်ကြံ꽌ရှာတဲ့ NDG ကိစ္စရုတ်ရက်ဆိုတော့ဘာပါလိုက်ဆိုပြီးသိနေတာဒီနေ့မှဆက်ဆက်ပြီးတော့တယ်တဲ့အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုးဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်သုံးသပ်ကြပါအောင်ခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ပါစယ်လိုနီအာကုတိုတွေပွားနေရလေနော်ဆော့ဆော့စီစီငါလည်းမျိုးလည်းမပြောရှင်ဘူးငါကနေမကောင်းလာတော့ကကလေးရဲ့ကြောင်ပညာတော်တင်ကိစ္စတွေရောအလုရှုပ်နေလို့နော်နင်းလိုမျိုးအာရနေတာမဟုတ်နေရဲ့ page ကိုဝင်ကြည့်ဖို့လည်းမအားရဘူးသူများရွှေစိန်ကိုလိတ်ပြီးကြည့်နေအောင်ငါစိန်မှာလောက်တမမရှိဘူးနေလောက်တမလာလုံးလို့လားနော်မနေ့ကလေကိုစိန်ကရွှေကိုအတုဆိုပြီးလောက်ကြတဲ့အန်တီကိစ္စကိုလည်းရုတ်တရက်ဆိုတော့ဘာဘာလိတ်ဆိုပြီးတွေးနေတာတဲ့ဒီနေ့မှဆက်ဆက်ပြီးတော့ရဲ့တဲ့လုံးကြတဲ့တလခွေလောက်ကတင်တယ်စင်ကြမကြီးရဲ့ရွှေစိန်ကိုတဲ့ငါစင်ကြမရရလေနင့်လိုမျိုးလေဟိုမူဒီစေုံနဲ့ဖင်မခံခဲ့ဘူးနော်တတ်ကြဖို့တွေကိုလည်းတွားပြီးဖင်မကုန်းခဲ့ဘူးနော်ဟုတ်လားမိုးဟဲကိုလည်းငါဖင်မကုန်းခဲ့ဘူးငါမှတလင်တမယာစနေနဲ့တယောက်ကြတယောက်ပဲရှိလင်များတဲ့မိန်းမလည်းမဟုတ်ဘူးနော်ငါ့ကိုစင်ကြလို့ပြောရဲ့အပြန်မရနင့်ဟောငါလေကောင်းကောင်းကြီးအေးအေးယူတရားဆွဲတော့မယ်တိလားညကဘာဖြစ်လို့လဲဆိုနေတောင်းမှန်ပါတောင်းမှန်မတောင်းမှန်ရင်ညအချက်အလက်နဲ့အကုန်လုံးကိုချပြပြီးပြောတော့မယ်ဆရာဇော်ဝေဆုံးနဲ့ဥယျမုံလည်းမညာတော့ဘူးเนาะမညာတော့ရှင်တို့ကိုယ်တည်းကဒလန်လို့ဆွဆွဲတဲ့ချိန်ထွက်မရှင်းပြတဲ့အတွက်ရှင်တို့ရဲ့ရှင်တို့နဲ့ပြောထားတဲ့ message ကြီးကျမ digital နဲ့ထိုးပြီးတော့ကျမပြောရလိုက်တယ်ဘာလို့ရှင်တို့ပန်ဆယ်လို့ဆိုတော့အပြတ်မှမဆက်ကိုရှင်တို့မပိတ်ကြဘူးလीเนาะခုကျမစီပွားရေးပါလာပြီးထိခိုက်နေပြီဆိုတော့ဒီလိုမိမမျိုးကျမထိန်ပြီးတော့မှငြိမ်ပြီးခေါင်းငုတ်ခံမယ်တော်လည်းပြီးမှကျမပြန်ပြီးစော်မယ်လို့ပြန်ပြီးစော်ပါလို့ရှင်တော့ကျမကသာနေရင်ကျမစီပွားရေးကပြက်ပြီးကျမကလေးပါတက်ပေးရတော့မယ်နားလေလားနော်အရင်တော့ကလည်းဒလန်လို့ဆွဆွဲလို့ဒီဟာကိုမှလည်းမရှင်းဘူးနောက်ဒီနေ့ကရှင်းဖို့လည်းစိတ်ကူးမရှိဘူးအရင်တော့ကသူပါဆက်ကလွယ်လွယ်ကူကူဒလန်လို့ဆွဆွဲခဲ့တဲ့အချိန်လုံးကနော်အဲ့ဒါ YDF ရော YDFနော်မြတ်သူတို့အုပ်စုကနေမှကလေးတွေကတွားညိငိနေကြခဲ့ပြီသူတို့ဒလန်လို့ဆွဆွဲလိုက်တဲ့ကလေးပါစပို့နဲ့အသက်လဲပါလေဆိုတဲ့ဖိုင်ကကြာခဲ့ပြီမရေကြာခဲ့တဲ့အချိန်ကအဲ့တုန်းကဘာကြောင့်အဲ့ရဲ့ like ကိုလွတ်လိုက်တာလဲဆိုရင်မရေကဆရာသဝေဆိုးတယ်အဲ့ရဲ့ကလေးတွေရဲ့အသက်ဖိုင်ကိုပို့ပေးလိုက်တယ်နော် YDF ကမြတ်သူတို့အသက်ဖိုင် YDF ကမြတ်သူဒီရမင်းလိုက်နော် AUG ရဲ့ရမင်းလိုက်နဲ့ပြဿနာတက်တာနော်အေးအန်အဒီကအမတ်ဟောင်းအယူဂျီရဲ့လက်ရှိအမတ်ကနော်အိန္ဒိယနေမှာအလူခံလာတဲ့ပတ်စံတွေထုတ်သွားပြီးတော့မှနော်အလူခံတဲ့ပတ်စံတွေကိုမီလီယံနဲ့ရှိရဲ့ပတ်စံကိုသူထုတ်သွားတယ်နော်တိန့်ရှိရဲ့ပတ်စံ sorry နော်တိန့်ရှိရဲ့ပတ်စံတွေသူထုတ်သွားပြီးတော့မှကလေးတွေကိုသူ့စီကိုအဲ့တုန်းကဘာပြဿနာဖြစ်လာလဲဆိုကလေးတွေကို YDF ရော YDF ကိုသူတို့အောက်ကိုအယူဂျီအောက်ကိုဝင်အယူဂျီအောက်ကိုမဝင်ရင်ပြက်တနာရှာနေရတပုတ်ဖြစ်တတ်မှတ်ပါမယ်ဆိုပြီးတော့ယမင်းလိုက်ကပတ်စံနေထောက်သွားပြီးကလေးတွေမပေးဘူးမပေးတဲ့အခါကျတော့အဲ့အချိန်မှာအဲ့ YDF ရဲ့ခေါင်းဆောင်မြတ်သူကမအရင်းကိုလည်းတိန်တယ်လို့ဦးထွန်းအောင်ကျော်ကိုလည်းတိန်တယ်လို့เนาะဆရာစောဝေစိုးကိုလည်းတိန်ခဲ့တယ်၃ယောက်လုံးအဲ့ကလေးတွေကတိန်တာတိန်တာအတန်ဖိုင်နဲ့တိန်တာเนาะ၃ယောက်လုံးအတန်ဖိုင်နဲ့တိန်တာကျွန်တော်တို့ကိုကျွန်တော်တို့ကကျွန်တော်တီချာရက်တီရှင်တယ်။နော် YDF အနေနဲ့တီချာရက်တီရှင်တယ်။ဒါကို AUG အောက်မဝင်ရင်တို့တပုတ်အပြစ်တတ်မှတ်ပါမယ်ဆိုလေယမင်းလိုက်ရဲ့အတန်ဖိုင်ရဲ့နော်ယမင်းလိုက်ရဲ့အတန်ဖိုင်ရောမြတ်သူရဲ့အတန်ဖိုင်ရောတိန်ခဲ့တာဘသူကိုတိန်ခဲ့တာလဲဆရာစောဝေစိုးကိုလည်းတိန်ခဲ့တယ်။မအရင်းကိုလည်းတို့တိန်ခဲ့တယ်။အန်ကေဦးထွန်းအောင်ကျော်ကိုလည်းတိန်ခဲ့တယ်။၃ယောက်လုံးတိန်ခဲ့တယ်။တိန်ခဲ့တဲ့အဲ့လိုတိန်ခဲ့ပြီးရဲ့ညမှာပဲ
ညနေရီလောက်တဲ့ခါကျတော့ကလေးတွေကစကားစနဲ့ညီရမာလားမညီရမာလားအဲ့ချိန်မှာဖြစ်နေတဲ့ခါမှာစကားစနဲ့တွားညီလို့နှာခေါင်းဆောင်တယောက်ကိုပြစ်တက်ပြပြီးဖမ်းလိုက်ပါတယ်မကလည်းအရေးကြီးတယ်လိုက်လွင့်ပေးပါဆိုလို့အဲ့ရဲ့ like ကလေးကတက်ခါတကွက်ကြလေးနဲ့အိမ်မှာနေနေပုံနဲ့မအရေကလိုက်လွင့်ပေးလိုက်တာအဲ့တော့ကပန်းဆိုင်တို့ကအယူကြီးရဲ့လူကြီးတွေကိုမမေးပဲနဲ့မစင်းစောင်းမစင်ရှင်ပဲနဲ့ကလေးတွေရဲ့ passport နဲ့မအလေး PDF တွေနဲ့လဲလိုက်ပါတယ်ဆိုပြီးတော့ဒီနေ့ဒီအချိန်ထိဆွဆွဲပြီးဒလန်လို့ဆွဆွဲလိုက်တဲ့အချိန်မှာမအလေးမိဘတွေကိုလာပြီးတော့မှအတက်အန်ဒီရဲ့เนาะဒါပြေးနေတာလွတ်မြောက်နေမိမှာရောက်နေတယ်မအလေးရဲ့အမိဘတွေကိုအတက်အန်ဒီရဲ့ကိုချင်းချောက်ဖို့စူးစမ်းခဲ့တာပန်းစဲလို့ okay အဲ့အပြင်ကိုမအလေးစင်ကိုမှာရှိရဲ့ကလေးတွေရဲ့ကြောင်းအထိကိုလိုက်ပြီးဓာတ်ပုံရိတ်ခင်းခဲ့တာလေပန်းစဲလို့စင်ကာပူရဲကို3ချိန်လောက်တင်ထားတယ်3ချိန်လောက်တင်ထားတယ်အချိန်မှာစင်ကာပူရဲကိုရဲစခန်းကနေဖမ်းမိလိုက်တယ်သူအတန်ဖိုင်တစ်ခုထုတ်ပြလိုက်တယ်အတန်ဖိုင်ကနေစပြီးတော့မှအစားဖော်ပြီးလိတ်လိုက်တဲ့အချိန်မှာစင်ကာပူရဲကဗာလိုက်မိတာလေဆိုအဲ့ဒီကောင်မလေးအိမ်ပေါ်မလေးကနော်မြန်မာပြည်ကိုပြန်သွားတဲ့အိမ်အကူကောင်မလေးကဗာဖြေသွားလဲဆိုသူ့ရဲ့ဝင်ခံထွက်ဆိုချက်အရနမဲကြီးရဲ့ပန်းဆယ်လိုကစေခိန်လို့ကျမကလေးကြောင်ကိုဓာတ်ပုံရဲရတာပါဆိုပြီးထွက်ဆိုထားတယ်။နင်ငင်းလို့မရဘူးပန်းဆိုင်လို့စင်ကာပူရဲ့ရဲစခန်းရဲ့လက်တာဆိုတာနင်ငင်းလို့မရဘူးအဲ့ဒါနဲ့ငါကလေးเจ้าကိုပြောင်းရတယ်ပတ်ဆက်အကုန်ခံပြီးကလေးเจ้าကိုပြောင်းရတယ်နော်ကလေးเจ้าကိုပြောင်းရတယ်စင်ကာပူကနေမှာကလေးတွေရဲ့လုံခြုံရေးဆိုပြီးတော့မှတာဝန်ယူပေးရတယ်ဒါတွေအားလုံးကနီးရဲ့ပါဆက်ကလွယ်လွယ်ကူကူနော်တန်လန်လို့ဆွတ်ဆွဲလိုက်ပြီးတော့မှနင်မောင်းသီးလိုက်တဲ့အချိုးကျေးဇူးကနကူလေးကစကားစားဖက်ကငါ့ကိုစော့ချင်နေတဲ့အချိန်နေရက်ကနေဒီပုံစံနေဖြစ်သွားတာ။ညောတက်တက်လုံးမကြည့်ဘူးဆိုတာငါအဲ့ဒါကိုပြောတာ။ငါရဲ့ business ရွှေစိန်ကိစ္စနဲ့မဆိုင်ဘူး။နော်နင်က personal ကိစ္စနိုင်ငံရေးတော်လှန်ရေးနော်နော်ညွန့်ရဲ့နိုင်ငံရေးနဲ့တော်လှန်ရေးတော့လေလုံးမကွဲတဲ့ကောင်မ။နော်ညို့ငါပြောပြမယ်။နင်ရေးထားတဲ့စာအရင်ရက်အပိတ်အောင်ပဲငါပြောမယ်။ငါညို့တက်တက်မကြည့်ဘူးဆိုတာငါကလေးတွေကိုပတ်ဆက်အကုန်ခံပြီးကြောင်ပြောင်းရတာရဲ့။นี่ยกเตยดลันลุถบิกောက်สุดซวยเดอะตั่วจังลุมะเม้มะแยมะสินมะชินเมเนกောက်สุดซวยเดอะจังลุงารุเยอะตะอันเนโกนีป้ายมะอะกะยันฉาราตะจังสักกะสะผะกะลีหินซีลายงารุเยนังกะ2นาที45มินิตซอสิงคโปร์ลุเรยยอกลาเนเนนีอามาเนเนเดงากะเนาะดลันซอเรขาวเซนตัดไลดานีบะสักกะดลันลุขาวเซนตัดเดลุเรปะเนยอกเมมาบีเดมาเตยบิบิเลปันไซငါကလက်တွေ့တော့ပန်ဆဲလို့ဆိုရဲဖာပြန်မအပြန်မတော့ငါ့ကိုစင်ကြက်ကြီးစင်ကြက်ကြီးနဲ့အော်နေနဲ့စင်ကြက်ကြီးကတက်လင်မဲ့ရှိရဲ့နင်ကနင်အပေါက်ကလေးလင်လောက်ထိုးထားတာနော်ငါတို့ကလေစွတ်စွတ်စီစီကြက်တည်မရှိဘူးပြောချင်လို့နော်ဆိုတော့အဲ့ဒီတော့ကလေအဲ့ဒီရဲ့လက်တော်ကဥယျံမုံကိုလည်းပို့ခဲ့တယ်အဲ့ကလေးတွေကငါနင်တို့ငါ့ကိုဒလန်လို့ဆွတ်ဆွဲနေရဟာဥယျံမုံကိုလည်းပို့ခဲ့တယ်နော်ဥယျမုံကိုပို့တယ်လို့ဆရာစုံဝေစိုးလည်းပို့ခဲ့တယ်โอเคဆိုတော့ဆရာစုံဝေစိုးစီမှာလည်းအဲ့အတန်ဖိုင်ရှိတယ်ဥယျမုံစီမှာလည်းအဲ့အတန်ဖိုင်ရှိတယ်အဲ့ဒီရဲ့အတုံးကငါတို့တွေကဖြစ်သမျှပြဿနာအကုန်လုံးအပေါ်ရက်ရှိသမျှလူကြီးတွေစီကိုအီးမေးပို့နေတာအကုန်ကလင့်လင်းနေတူချိတ်ကလေးနေတူရှိတ်နေတာသူနေရာနဲ့သူလင့်ကလေးတွေပို့နေတာမလို့ငါတော်လည်းပြီးမှရှင်းမယ်ဒေါ်လည်းပြီးမှရှင်းမယ်အဲ့ဒီတော့ကလည်းအမှန်တော့ဗီဒီယိုဖိုင်ကိုချပြချင်မဖြစ်တဲ့ဗီဒီယိုဖိုင်တွေဥယျမုံနဲ့ပြောထားတဲ့အထက်မှာလည်းမဖြစ်တဲ့သူများမတိတဲ့ဗီဒီယိုတွေပါလို့ငါလုံးဝမပြောခဲ့ဘူးဆရာစုံဝေစုံနဲ့ပြောခဲ့တယ်မှာလည်းဒါမတိတဲ့အရာတွေရှိလို့ငါဒိန်ရှိုဖုံးကွယ်ပြီးထားတာတိတယ်နော်ကောင်မနင့်လိုမျိုးလေးတော်လည်းအစတော့ကသူများရဲ့ရဲတောက်နေရှိနေကနိုင်ငံတကာကိုမိသားစုတွေပြေးဖို့ကြိုးစားနေရတော့ငါတို့ရဲ့လှုပ်ဆောင်ချက်အချိန်ကငါရဲ့လှုပ်ဆောင်ချက်ကိုနင်မြင်မှာမဟုတ်ဘူးနင်သိမှာလည်းမဟုတ်ဘူးเนาะနင်သိမှာလည်းမဟုတ်ဘူးနင်မြင်မှာလည်းမဟုတ်ဘူးဆိုတော့ညပိန်ကြရင်မအားရင်အပိန်နစ်အနေနဲ့လာမယ်ဒါအပိန်တစ်အနေနဲ့ကုမ္ပဏီအကြမ်းဖျင်းနဲ့ရှင်းလာဆိုတော့နင်တို့အခုအများပြည်သူသိနေရဲ့မအားရင်ဒလန်လို့စွတ်ဆွဲပါတယ်ဆိုရဲအရာဒီမအားရင်တယောက်တည်းပြီးခဲ့တဲ့အရာမဟုတ်ဘူးအဲ့ကလေးတွေအာခေါင်းဆောင်ကြီးကိုတက်ပြပြီးတော့မှလူငယ်တို့ဖမ်းဆီးသွားတဲ့ဟာနော်အဲ့တချို့လူငယ်တွေတော့လွတ်လာတဲ့လူကလွတ်လာကုန်ပြီ။နော်ဆက်ခါဆောက်ခဝချက်ထိုးလိုက်လို့လွတ်လာတဲ့လူကလွတ်ပြီးတော့မှပြောင်းလဲတဲ့လူကပြောင်းလဲကုန်ပြီ။နော်တယောက်ကလည်းမတည်ခဲ့ဘူး။အဲ့ဒီဟာအကုန်လုံးကိုဥယျာဉ်မုံကိုလည်းဒီကလေးတွေကတိမ်ခဲ့တယ်လို့ဆရာစုံဝေစိုးကလည်းတိမ်ခဲ့တယ်။
နော်မအရင်ကိုလည်းတင်ခဲ့တယ်လို့ဒါဦးထွအောင်ကျော်လည်းသူတို့တင်ခဲ့တယ်တင်ခဲ့တယ်ဆိုတာအပေါ်ကလူကြီးတွေကိုသူတို့အတိပေးတဲ့သဘောကလေးတွေကအတိပေးတဲ့သဘောနိုင်ငံတကာမှာအတလူကြီးအဖမ်းမခံရအသိမခံရအောင်လို့မအရင်ကိုအတိပေးတဲ့အတွက်နောက်ကလေးတွေအဲ့လိုရက်ွက်လူကြီးတွေငေါ်ကြေးရွာလူကြီးတွေခေါ်ရင်ဆော့ခေါ်ရင်ပြန်လာမှဆိုလို့လွင့်ပေးတဲ့ live okay နင်တလာလို့ဆွဆွဲတဲ့ live ကငါကလေးဒီနေ့ဒီအချိန်ဒီငါရောငါကလေးနှစ်ယောက်ကဘယ်နေရာမှာမှ passport စာကိုမယူလာသေးဘူး။နံပါတ်2ချက်တော့ငါကိန်းထားတဲ့ passport ကလည်းနင်တို့စကားစားရဲ့အောက်က passport မဟုတ်တယ်လို့မျိုးနင်တို့ AUG အောက်က passport လည်းမဟုတ်ဘူး။ okay အစ်စ်နဲ့နည်းနည်းရှိသူများရဲ့ personal case ဒီသူများနိုင်ငံမှာနေရင်သူများနိုင်ငံရဲ့ passport ကိုတပ်ပုံရိပ်ပြီးထောက်ပြပိန်ခွင့်မရှိလို့တာငါလုံးဝထောက်ပြပိန်မထောက်ပြတာနင်တို့နံပါတ်လေးဖယ်ပြီးကတ်ကလေးကိုဓာတ်ပုံရိတ်လိုက်ရင်တော့ငါအမြဲတမ်းပြဿနာတက်မဲ့လို့မလို့ငါထားပါဇက်နဲ့ပြောတဲ့အလုပ်ပဲပြောလို့ရလို့နင်တို့ကိုတီထက်ပို့ပြီးဘာမှပြောစရာမရှိဘူးဒါကနင်တို့တလန်လို့ဆွတ်ဆွဲတဲ့အချိန်မှာငါဘဝပြတ်သွားတဲ့ဟာကိုငါပြောပြတာနင်တို့ဗဇက်ကလက်တွေကုကုနင်တို့လိုနံပါတ်ကြီးရဲ့လူတယောက်ကဗဇက်ကတည်င်းအမားတယောက်တစ်ခုလေးကိုလွယ်လွယ်ကူကူထုတ်လိုက်ရင်လူတယောက်ဘဝပြတ်သွားလိုက်ဒါငါအကျန်းခံနေတဲ့မိန်းမတယောက်လို့ဒီလိုဖြစ်နေတာနော်ဆိုတော့လူတယောက်ဘဝပြတ်သွားနိုင်တယ်ပန်ဆယ်လို့ဆိုတော့အပြတ်မှနင်တို့ကမိသားစုလေးခွေးပါမကြနိုင်ငံတကာကိုပြေးသွားတဲ့နေကိုတင်မှမပေးခဲ့တာအတူအနေမြဝေဘူးလို့လေနင်လိုမျိုးဒုက္ခရောက်နေတဲ့လူတွေတပုံကြီးမဲဆောက်မှာနင်တဲ့နာမည်ကြီးနေတဲ့လူတွေလည်းတပုံကြီးနင်လိုမျိုးဘသူမှမိသားစုလေးခွေးပါမကြဘသူမှမပြေးနိုင်ခဲ့ဘူးနင်အကြောင်းအဆဆုံးသိနေရင်ပို့ပြတန်ရေတော့ပို့ပြတန်ငါ့ကိုငါ့အတွက်လောက်ပါလေခဏနေဒေါက်တာကျော်နေရင်ဒေါက်တာကျော်နေရငါအတွက်လောက်ပါလေနင်ဘသူပဲနင့်ကိုဆဲဆဲငါနဲ့ပတ်သက်ပါတယ်လို့ပြောနေတာနင်ငါ့ကိုကြောက်နေလို့ရှင်းလားပန်းဆိုင်လို့နင်ငါ့ကိုကြောက်နေလို့နင်ဘသူနဲ့ပဲပြဿနာတက်လိုက်တက်လိုက်ငါနဲ့မဲမပါရင်ဟိုမပြီးတာအဲ့ဒါနင်ငါ့ကိုကြောက်နေလို့နင်ငါ့ကိုခိုးတဲ့လိန်နဲ့လုံးဝမပြောနဲ့နင်နဲ့ငါနဲ့အလူခံလာတဲ့ဘက်အကောက်ကိုပြင်ပြီးတော့မှ public area မှာအဝေးအထွက်ချရအောင်စိန်ခေါ်တယ်နင်ငါ့ကိုချရရငါကပြဆန်ဘယ်ရောက်သွားလဲငါတိတဲ့လူညီငါ့ကိုလာပြီးဗတ်တီမရိတ်နဲ့နားလေလားငါကပြဆန်ဘယ်ရောက်သွားလဲတိနေတဲ့ငါ့ကိုဗတ်တီမရိတ်နဲ့အများပြည်သူမြင်တာအောင်ခြားပြငါလူခန္ဓာအစနဲ့အဆုံးအများပြည်သူမြင်အောင်ခြားပြဆိုတော့ညနေခင်းအပိနှစ်မှာဒီညရဲ့အပိနှစ်မှာအဲ့ဒီကလေး၁၂ယောက်ကိုတတ်ပါတယ်ဆိုတာ၁၅ယောက်ကိုတတ်ပါတယ်ဆိုတာ၁၃ယောက်ကိုတတ်ပါတယ်ဆိုတာဆိုရဲတက်တွေကိုဥယျံမုံကိုပို့ထားတဲ့အတန်ဖိုင်ဥယျံမုံနဲ့ပြောထားတဲ့အတန်ဖိုင်လေးကိုတီးတန့်ခွဲထုတ်လိုက်ပြီကွန်ပျူတာနဲ့တေချာစင်ပြီးတော့မှခဏနေကွန်ပျူတာဆရာလိုက်တေချာစင်ပြီးဆရာဇော်ဝေဆုံးနဲ့ပြောထားတာလေဥယျံမုံနဲ့ပြောထားတာလေအကုန်လုံးကိုငါခြားပြတော့တယ်ဘာလို့လဲဆိုနင့်ပဆက်ပေါက်ကိုစောက်မြင်ကန်လို့နင်ကဘယ်တော့မှပိတ်မှာမဟုတ်ဘူးတီတော်လေးရဲ့လည်းနင်လိုလူမျိုးအခြေအနေမှာကို့လိုကန့်လန့်လုပ်နေတဲ့အတွက်ကြောင့်လို့ရေရှည်အတွတ်ရှည်အောင်ပါအခုလည်းနင်တို့အယူကြီးကိုတဲ့နိုင်ငံတွေကဘာတတ်မှတ်လာပြီလဲအကြမ်းဖက်အဖွဲ့အစည်းစီးရင်ထဲမှာနင်တို့ကိုထည့်လာအလကားနေရင်အထဲတရား PDF တွေအသေးမခံနိုင်လို့ငါဒီ slide ကိုလာလွင့်ပြောတာနော်အလကားနေရင် PDF တွေအသေးမခံနိုင်လို့ငါလာလွင့်ပြောတာဆိုတော့ဒီညကြလို့ရှိရင်နော်မျိုးရနောင်တင်းရဲ့ video file ကိုထုတ်ပြတယ်လို့မျိုးသူနဲ့ပြောထားတဲ့ video file ကိုထုတ်ပြတယ်လို့မျိုးဥယျံမုံနဲ့ပြောထားတဲ့ video file တွေနော်ဆရာစိုးဝေစိုးနဲ့ပြောထားတဲ့ video file တွေထုတ်ပြလိုအပ်တဲ့ point ကိုပဲထုတ်ပြမလိုအပ်တဲ့ point ကိုထုတ်မပြ Okay မထုတ်ပြမရှင်းနင်းသောထားနေလို့ငါလာထုတ်ပြတာအဲ့ဒါအရေးကြီးဆုံးအရှိကစာအုပ်နဲ့ကလေးစာအုပ်နဲ့ PDF တည်းရဲ့အတက်ကိုလဲပါတယ်ဆိုရင်နင်းရဲ့ဆွဆွဲချက်ကိုငါဖြည့်ရှင်းပြီးငါ့အောင်နင်းတောင်းပန်တောင်းပန်မတောင်းပန်ရင်နင်းပါဆက်အတွက်နဲ့ငါတို့မိသားစုဘဝပြက်ပြီးအတက်ဘေးကမနေလွတ်အောင်ပြေးခဲရတယ်ဆိုတာနင်းတာဝန်ယူရလိုက်မယ်နင်တာဝန်ယူရမယ်တိလားနင်တို့ကလူတစ်ဖက်သားကိုလွယ်လွယ်ကူကူခေါင်းစဉ်တလန်ဆိုပြီးတက်ပြီးလူတက်ခိုင်းတဲ့နင်တို့ရဲ့စက်စင်မြေအောင်ဇီရိုကိုတက်ခိုင်းတာငါရဲ့မိသားစုကိုဖြုတ်ခွင်းဖို့မျက်နှာ Facebook ပေါ်မှာမျက်နှာတော့မမြင်ရှင်ဘူးဆိုတဲ့နင်ရဲ့အန်တန်နော်ဟုတ်လားနော်ဘာလဲသူစဦးစီးချက်အောင်ကြကြောကိုရှင်းခိုင်းတဲ့ဟာနောက်ပြီးတော့မှတခုရှိသေးရဲ့တနင်္လာရီတိုင်းကဆရာဝန်ဆိုတဲ့တယောက်ကိုနင်ရှင်းခိုင်းတာနင်တို့တော်လိုက်ရနင်တို့မကြိုက်ပါဘူးဆိုတဲ့လူတွေကိုလိတ်တက်ခိမ့်ဖို့တလန်ကောင်းစင်တက်လူရှင်းခိမ့်တဲ့ပွဲသိလားအပြာမနိရုပ်မှာကလူတက်ခိမ့်တဲ့ရုပ်ကိုပေါ်နေတာ okay ဟုတ်လားနိရဲ့နာမည်ကလူတက်ခိမ့်တဲ့ရုပ်ပေါ်တာ
ငါရဲ့လုံခြုံရေးကိုအပြည့်အဝရပြီးရဲ့အချိန်မှမှထုတ်ပြမယ်လို့စီစဉ်ထားတဲ့ဟာနင်းအပေါက်မပိတ်လို့ရှင်ငါအပိတ်1နှစ်3ဆိုတော့မှအကုန်လုံးငါဖွင့်ပြမယ်โอเคဒါတပင်းအခုဒီအပဲကိုရှင်းမယ်နော်နင်းကတော်တော်လော်လာလို့တော့ငါလည်းမပြောရှင်ဘူးလူတယောက်ကိုပြောဖို့အတွက်ဆိုတာအာဟိုကိုယ့်ရဲ့ဖက်ကလူတွေကိုနော်မှာတော့ဒီမှာနင်းအခုဒီရဲ့ live mic မှာအန်တီတန်တန်လို့ဆိုတာငါသူ့ကိုတွားပြီးတော့မှစကားပြောလာတယ်အန်တီတန်တန်လို့အန်တီနဲ့ကျမနဲ့မတိဘူးတော့ဒါပေမဲ့ပန်ဆယ်လို့တင်ထားတယ်အန်တီကိုကျမကခိမ့်ပါတယ်ဆိုပြီးပန်ဆယ်လို့ကတင်ထားတယ်လို့ပြောတော့အန်တီကဒီမှာငါ့ကိုရေးလာတယ်အမားရီညီမနဲ့အမမခင်မတွေ့ဘူးတာတော့အကွက်တွေစင်ပြီးပြောနေကြတာတဲ့ညီမလိုက်မှာမခင်ဘူးလားပြောရင်ညီမကိုဒီတဲ့ထိုးနေလိုက်တယ်အခုကိစ္စကညီမနဲ့မဆိုင်ဘူးတဲ့အမကိစ္စကနိုင်ငံရေးနဲ့လည်းမဆိုင်ဘူးတဲ့အမကိုအမပါတာအမစိတ်ထဲမှာခံစားချက်ကိုတင်တာပါတဲ့အမခဏနေကြတယ်အဲ့အမနုနုတန်တန်နုဆိုတဲ့အမကြီးတယောက်တင်ထားတာသူ့ရဲ့ရွှေစိန်ပြက်တနာနဲ့ပတ်သက်ပြီးတင်ထားတာကိုနော်အဲ့ဒါကိုပန်ဆယ်လို့ကဘလို့ရေးထားလဲဆိုတော့သူ့ရဲ့ရွှေစိန်ကရွှေရည်မပြည့်တာတွေရောင်းလို့ပြန်မဝယ်လို့ကျမစိန်ကိုရဲစစ်တယ်ဆိုပြီးစီးပွားရေးကိုဒုံနဲ့ထိုးတဲ့အနေနဲ့သူတင်ထားတဲ့ဟာကိုအရင်ဆုံးရှင်းမယ်ကျမစိန်စင်ကာပူမှာအော်တစ်စစ်တာမန်းနေအော်တစ်စစ်တာရဲစစ်တာမဟုတ်ဘူးရဲဒီရဲယူနီဖောင်းအပြည့်အစုံနဲ့အိုင်ရင်းစိန်ကိုဝင်စစ်လို့ရတယ်ရဲစစ်တယ်လို့ပြောတဲ့အတွက်စင်ကာပူရဲကိုအတေးဖြတ်တဲ့အနေနဲ့စင်ကာပူရဲကနေမှပန်ဆယ်လို့အရေးယူပါလိုက်။မအားနဲ့စင်ကာပူရဲကိုတွားပြီး complain ပြီးတော့မှဒီစာကိုပြပြီးပြောပါလိုက်မယ်။နော်အခုဒီနေ့ညဆိုရင်စင်ကာပူရဲကိုမအားနဲ့ခဏနေအားလုံးစီစဉ်ပြီးစင်ကာပူရဲကို email ပို့ပါမယ်။နင်ပြောခဲ့တဲ့စကားကိုနင်တာဝန်ယူရလိုက်မယ်။ကိုပြောတဲ့စကားကိုကိုတာဝန်ယူနိုင်မှစကားတစ်လုံးကိုပြောရတယ်။နော်အပြန်မှဆိုတော့တော့မျိုးနိုင်ငံရေးရှိနေသေးလို့အယူကြီးပြိုသွားတာငါကြောက်လို့ပြောမှဆိုလို့ငါဘာမှမပြောပဲငါငြိမ်ပေးခဲ့တယ်ငါအေးအေးဆေးဆေးနေပေးခဲ့တယ်အယူကြီးအချိန်နဲ့လိတ်ပါစေတော့ဒီအချိန်မှလည်းအယူကြီးကိုအကြမ်းဖွဲ့အယူကြီးပြုတ်တာကိုစကားစလိုချင်နေတာစကားစကအလိုငါမလိတ်ဘူးငါရဲ့ရန်သူဘုံရန်သူကမအေးလို့မင်းအောင်လိုက်တယောက်ပဲရှိဆိုတော့စကားစကားအယူကြီးကိုပြိုလဲစေချင်တာမလို့အယူကြီးပြိုလဲမှစိုးရိမ်လို့တချို့တချို့တော့စကလုံးတွေကိုငါပါဇက်ထဲကနေမျိုးတိတ်ထားလိုက်တာငါရင်ဘတ်ထဲမှာမျိုးတိတ်ထားလိုက်တာနော်ဘာလို့ငါဒီ live ကိုလဲဘာမှမကြော်ညာပဲနဲ့ဘာလို့လွင့်လဲ YouTube ကောမအရီရဲ့ရှိတဲ့ account တွေကနေတော့ဘာလို့လွင့်တယ်လဲဆိုတာလာပြီး comment ရေးတဲ့ဟာတွေကို feedback ပြီးဖတ်နိုင်ရှင်မရှိတာမလို့ comment ကမအရီလောက် live စတင်ကလေးက comment ပိတ်ထားတာလို့သူများအကောင့်ထဲကိုဝင်ဆဲတာလို့သူများအကောင့်ထဲကိုဝင်ပြီးတော့မှအစ်စ်နဲ့မရှိဟာနင်ကပန်းဆဲလို့လို့နေရလူတယောက်ကနေရတနေရရနေပြီးရဲ့လူတယောက်ကဟောဖာတဲ့လဲစင်ကြီးသွားဆဲတာပဲသူများဖာတဲ့အကောင့်ထဲလဲဝင်သွားပြီးသွားဆဲတာပဲ online ဈေးတဲ့အကောင့်တွေထဲလဲသူဝင်သွားဆဲတာပဲ cosmetic သူရောင်းလိုက်အဲ့ cosmetic အုပ်စုထဲလဲသူသွားဝင်ဆဲတာပဲအယူကြီးလူရဲလို့ဖြစ်လာပြီးနင်ကအစ်စ်နဲ့နေနေရှိသူများအောက်နေတဲ့ဟိုနင်ခွေးလိုဝင်ပြီးလိမ့်လိုက်ဝင်ပြီးတော့အုပ်လိုက်တင်လိုက်လက်ဝင်ဆဲတာနင်ရဲ့အစ်စ်တမ်းပဲနင်ရဲ့အောက်တန်စာစိတ်တက်ပဲနောက်ပြီးတော့မှနင်ပိုးဖြူတန်းကိုတွားမရှင်းနဲ့ပိုးဖြူတန်းနဲ့နင်နဲ့မတူဘာလို့လဲဆိုပိုးဖြူတန်းကစာတက်တယ်ပြုံပြုံလေးနဲ့သူရှောင်သွားတာနော်ဘာလို့သူ့မိသားစုကိုလည်းရှိန်လျှောက်တယ်နင်လို့တိလားနောက်ငါမိသားစုတင်မဟုတ်သူ့မိသားစုကိုလည်းနင်မျိုးစုံတွားပြီးတော့မှနင်ကအတန်ပေးလိုက်ရင်အနောက်ကနေနင်ခွန့်ထားတဲ့လူတွေကနင်အတန်ပေးတဲ့နေရာမဲမဲမြင်လက်ဘုံခွဲတက်တဲ့တောက်ချင်းကရှိကိုရှိနေတာရှင်းပြီလားနင်မဲမဲပြောလိုက်တာနဲ့လက်လုတ်တဲ့အုပ်စုကိုတက်တက်မွေးထားတယ်နင်လိုလူမျိုးကရခုရဂိန်းရစားလိုမျိုးပဲအောက်ကနေမှနင်အတန်ပစ်လိုက်ရင်အောက်ကလူတွေလက်လုတ်ပါလို့နင်အမိတ်ပေးလိုက်တာနဲ့တူတူပဲနော်ဟုတ်လားစင်ကာပူကအဖြစ်ပြက်ကိုငါအခုစပြောတော့မယ်နင်ရဲ့အောက်တန်စာစိတ်တက်တယ်ပြင်နင်ကစာမတက်ဘူးနင်ပညာမတက်ဘူးစာရေးဆရာမဆိုဖယားသူစာရေးဆရာပါနင်ကငါ့ကိုအစဲတလိမ့်နဲ့တက်လာတယ်နင်ကရောမင်းအောင်လေပွတ်ရုံတစ်ခုလေးနဲ့တက်လာတယ်အောက်တန်းစားမှပဲနင်ကဘာအဆောက်အစင်ရှိနေလို့လဲနင်ကစောက်စင်မရှိတဲ့ကောင်မကိုမင်းမေးပန်းဆိုပြီးကိုးကွယ်နေတယ်ဒီတို့လေရရအတွရှိအောင်မှကြားလာနော်မပြောမနေရဘူးငါလာပြောရတာငါစီပွားရေးကနင်လာထီလို့ငါ့ကိုလာမထီနင်ကိုပြောစရာစောက်ကြောင်မရှိဘူးငါစာမေးတက်ဘူးငါစာကိုလက်လက်ပပရှွှဲရွှဲနဲ့နဲ့မေးတက်ဘူးတမင်ကစကားပြောတတ်တယ်ရှင်းတယ်နော်စကားပြောတတ်တယ်ဆိုတော့လွန်ခဲ့တဲ့တလခွဲလောက်ကတဲ့စင်ကစင်ကျက်မကြီးရဲ့ရွှေစိန်ကိုစင်ကာပူရဲတွေဝင်စီရဲ့ဒ
ြမစင်ကိုစင်ကာပူရဲဝင်စီးခဲ့တာမဟုတ်ဘူး။အော်တစ်နော်စင်ကာပူနိုင်ငံမှာအော်တစ်တွေဝင်စစ်တာရှိတယ်။ဘာဖြစ်လို့အရင်ကရွှေစိန်ကိုလိုက်ကနေလွင့်ပြီးတော့မှဈေးပြန်ထွက်လာတဲ့အချိန်မှာမအရင်လိုက်လွင့်ပြီးဈေးရောင်းတယ်။မအရင်စိန်ဒီ2021တုန်းကအရန်အရောက်ရဆုံးရွှေစိန်ကိုအဲ့လိုတိုးကျိတ်ပြီးဝယ်နေတာမအရင်တစိန်ပဲရှိတယ်။okay ရွှေစိန်ကိုအင်ကြီးရောင်းတဲ့စိန်လိုမျိုးတိုးကျိတ်ပြီးဝဲတာမအရင်တစိန်ပဲရှိရစင်ကာပူမှာဆိုတော့ဝယ်ခဲ့တဲ့လူတွေလည်းမရှိနိုင်ဘူးရောက်စိတ်စင်ကာပူမှာရောက်တဲ့လူတော်တော်များများမအရင်စီကရွှေမဝယ်ဘူးတဲ့လူမရှိတဲ့လောက်ကိုရှားပါပြီးဝယ်ကြ intake အားတိုင်အဲ့လောက်ကိုအားပေးတာဆိုတော့မအရင်ရွှေစိန်ကိုအားပါတဲ့ဝယ်ရောက်အားပေးတဲ့ customer တွေအယောင်မှမအရင်ရွှေရင်မပြေလို့ complain တာလည်းမရှိသလိုရွှေရင်မပြေတာလည်းမယောင်ဘာလို့လဲဆိုစင်ကာပူမှာ stand to ရတယ် stand to ရတယ်အဲ့ဒါတွေနဲ့မငြိတဲ့ခါကျတော့မအရင်က live လို့ဒီ down payment ကြီးကိုရောင်းတယ်တေချာနားအောင်နော် down payment အမေစုရဲ့ down payment ဒီမအရင်ကိုယ်တိုင်ထွင်လိုက် design မအရင်ကိုယ်တိုင်ထွင်လိုက်တဲ့ design ကိုရောင်းတယ်380နဲ့ဝယ်သွားတဲ့ anti ကမြန်မာဘောက်ရှာ issue ထုတ်ပေးလိုက်တယ်။မြန်မာဘောက်ရှာ issue ထုတ်ပေးလိုက်တဲ့ဟာကိုနော်သူ့ရဲ့အောက်ဆွဲတွေပဲသူ့ရဲ့အောက်ဆွဲတွေပဲတခြားနားတော့နော်မြန်မာဘောက်ရှာ issue ထုတ်ပေးလိုက်တဲ့ဟာကိုစင်ကာပူရဲ့ auditor ကိုတင်လာစင်ကာပူရဲကိုသွားတိုင်လို့မရဘူး။အဲ့မှာပန်းဆိုင်လို့ပညာမတက်ဘူးဆိုတာအဲ့မှာပေါ်တာပဲ။ပညာမတက်ဘူးသူကနိုင်ငံတကာကိုမအနှင်းလို့လို့မျိုးမရက်တီခဲ့ဘူးအခုမှခွေးသွေးပေါက်ကနေမမိတာဆိုလေနိုင်ငံတကာပြေးပြီးတော့မှမရဘူးတဲ့အစားအစာတွေမစားဘူးတဲ့အစားအစာတွေမရဘူးတဲ့ဟာတွေရပြီးတော့မှဖြင်လေတလက်နေတဲ့မိန်းမတယောက်ဆိုတာတိတ်တာနော်တဲ့ပဲနေငါပြောမယ်နင်ဖြင်လေတလက်နေတဲ့မိန်းမဆိုတာတိတ်တာဘာလို့လဲဆိုတော့စင်ကာပူနိုင်ငံဒီဘက်တော်မှဘဲစိန်ကိုမှတယောက်နဲ့တယောက် fighting ချတဲ့ပွဲကရဲလာလို့ရတယ်တရားနဲ့တရား fighting ချတာဘောမရက်ကွာမအရင်စိန်ကိုလာပြီး fighting ချတာရဲခေါ်တယ်။ तू ကလည်းခေါ်တယ်ကိုကလည်းခေါ်တယ်။ तू ကလာချပြီးခေါ်တယ်ရဲဒီမအရင်စိန်ချိမှာလာပြီးကျူးကျော်တဲ့အတွက်ကြောင့်မို့နေဒီပနက်ဆိုလာအေရီယာကိုလုံးဝတွားခွင့်မရှိပါဒိန်ငါမှာမအရင်နဲ့မအရင်စိန်နဲ့ဂိတ်20မှာ तू တွားခွင့်မရှိပါဘူးဆိုပြီးတော့ single ကတော့ run ပေးလိုက်တာ okay အကယ်လို့စင်ကာပူပူလစ်ရဲကမအရင်ရဲ့စိန်ကိုဂိတ်20အတွင်းမတွားပါနဲ့တွားမိလို့ရှိရင်သူ့ရဲ့ IC ကိုပြန်တင်ပြီးမြန်မာပြည်ကိုပြန်ပို့ပါမယ်ဆိုတဲ့ခံဝင်ချက်ကိုသူလက်မှတ်ထိုးရတယ်မအရင်ကြတော့မအားလားမကလို့ဘသူပဲဖြစ်ဖြစ်မနှင်းရပါဘူးနော်သူတို့ရဲ့လူမှုရေးအရာသူတို့နိုင်ငံရဲ့အဥပဒေအရာလူတယောက်ကိုမြေကြီးမှာနင်းခွင့်မရှိပါဘူးဆိုတဲ့လက်မှတ်တစ်ခုပဲမရင်ထိုးရတယ်။ဒါကတယောက်နဲ့တယောက် fighting ချတာ။အဲ့ဒီမိန်းမကိုမရင်ကမပောက်လိုက်ဘူးဆိုမရင်ကနိုင်တယ်။သူဒီမရင်စိတ်ကိုအတေဖြတ်တဲ့အနေနဲ့ဒေါ်လာ200ယောရမှာ။ဒေါ်လာ200ယောရမှာ။ဒါပေမဲ့မရင်ဒီစိတ်ကိုမထိန်းနိုင်နဲ့အထက်ကနေမရင်ပောက်လိုက်တဲ့အတွက်ကြောင့်မလို့နှစ်ယောက်လုံးခံဝင်ချက်ထိုးတဲ့အနေနဲ့ police case ပြီးသွားတာ။စင်ကာပူမှာကုမ္ပဏီပိန်ရှင်ကိုဖယ်ပူလစ်မှာအန်တာတေဘအောက်ကနေပြီးမှာဘဒူပတ်ဆန်ပေးပေးလာဝင်ပြီးဖမ်းလို့မရတယ်လို့လာဝင်ပြီးစစ်ဆေးပိန်ခွင့်မရှိဘူးမရှိတော့သူအပြန်မရဲ့အောက်ဆွဲမှာကောင်မကစင်ကာပူရဲ့ပနက်ဆိုလာပလာဇာမှာရွှေစိန်ရှိထားတဲ့လူပဲဖြစ်လိုက်မယ်မအရင်နဲ့မနာလို့တဲ့လူပဲဖြစ်လိုက်မယ်ဘာဖြစ်လို့ဆိုရင်မအရင်လို့စင်ကာပူမှာရွှေစိန်လောက်တဲ့လူတိုင်းကရွှေစိန်ရဲ့ဥပဒေကိုစံဝဲဖြည့်တယ်လို့မျိုးဖြည့်ပြီးမှာရွှေစိန်ရဲ့ license ရရွှေစိန် license ရတဲ့အထဲမှာမှာဘာလဲဆိုတော့ online ကနေမအရင်တို့ကိုတားတာကဘာလဲဆိုတော့မအရင်ဒီ online ကနေဈေးအရန်ရောင်းရတဲ့အတွက်အရန်ကိုရောင်းနေရတဲ့အတွက်အဲ့ဒီဟာကိုအခွန်ရှင်းလားမရှင်းလားလို့စစ်တာစစ်တော့မအရင်စင်ကမင်းသူ့လိုမျိုးမနစ်တနေရာမှာထားဖွင့်တဲ့စိန်မဟုတ်ဘူးမနစ်တနေရာမှာထားဖွင့်တဲ့စိန်မဟုတ်ဘူးဆိုတော့ oh to a before 3 years ကိုပြန်စစ်တာbefore 3 years ကိုပြန်စစ်တဲ့အခါကျတော့မအရင်ရဲ့အစ်စ်အစေးကမပြီးဘူးအဲ့လိုမပြီးတဲ့အကြောင်းရလေခဏနေဆေးရုံရောက်သွားလိုက်သူတို့ကခေါ်လာလိုက်ကိုကသူတို့ရဲ့ appointment ကိုကိုကမတော်နိုင်လိုက်ဆိုတော့အချိန်နဲ့မပြီးဘူး auditor ကစစ်ဆေးရေးပြီးမှမအရင်သူတို့စစ်ဆေးနေတဲ့ကာလမှာပဲကိုရဲ့ license က renew တော့ရတယ် license က1 year 1 time renew ပေးရတယ် 1 year 1 time ပတ်စံပေးရတယ်
covid တော့ ማရင် ရွှေစိန်က သူတို့က ማရင် ရွှေစိန် ပိတ်ထားရတဲ့အတွက် covid 19 တော့က government က ማရင် လို့ ပြန်ပြီး ထောက်ပံ့ကြီး ပေးထားတဲ့အတွက် ထောက်ပံ့ကြီး ပေးတဲ့နေရာကနေ စစ်မယ် ဟဲ့ လို့ ပြောလို့ ပြန်စစ်ရတယ် စစ်ရတဲ့အကြောင်းရေးရတယ် နောက်ဆုံး officer က တနာပြီးတော့မှ ማရင် စစ်တီ စစ်ရင် ማရင် လို့ တနာပြီး သူက ဘာပြောဆို ညီ နိုင်ငံက လူတွေ နင့်ကို မချစ်ဘူး ဆိုမှ ဘာကို ထုတ်ပြောလဲ ဆိုတော့ အဲ့ ဒေါင်းပရက်ရဲ့ ဘောင်းချကို ထုတ်ပြတယ် normally ထုတ်ပြပိတ်ခွင့် စင်ကာပူ မှာမရှိဘူး ဘသူ တိမ်လိုက်ပါတယ် ဆိုတာလဲ ပြောပိတ်ခွင့် မရှိသလို ဘသူ က လုပ်ပါတယ် ဆိုတာလဲ စင်ကာပူ ရဲ့ ဥပဒေအရ ပြောပိတ်ခွင့် လုံးဝမရှိဘူး လုံးဝမရှိရတဲ့ခါကျတော့ now ပုံဆုံးပိတ်မှာမှာ तू က ခဏခဏခေါ်ရ ဟင်ငါဆိုင်ရာ ပိတ်ထားတယ် ညာ ဘာလုပ်တာလဲ ကိုက complain တဲ့ခါကျတော့ ကို နောက်က လူကြီးကလဲ အရင်ဆိုင်ကို ဘာလို့ ပိတ်ရတာလဲ ညာ နိုင်ငံရေးနဲ့ ညှိနေတယ်ရာ မဟုတ်ဘဲနဲ့ အရင်ကို ပိတ်ရတာလား ဆို အရင် နောက်မှာ ရက်နေရဲ့ လူကြီးပြတယ် လိုက်ပေးတယ် လိုက်ပေးတဲ့ခါကျမှ तू က ဘာပြောလဲ ဆို ကျွန်တော်တို့က စစ်ချင်လို့ စစ်ရတာမဟုတ်ဘူး တဲ့ ဒီ voucher တိမ်ထားလို့ ပါဆိုတော့ ဘယ် voucher လဲ လို့ ကြည့်လိုက်တော့ ဒေါင်းပရက် ညာ မအရင်က ဒေါင်းပရက် 3 ခုံ ရောက်ရတယ် ဒေါင်းပရက် 3 ခုံ ရောက်ရတယ် ပထမဆုံး ရောင်းတဲ့ 370 နဲ့ မိမကြီးရဲ့ ဒေါင်းပရက် နဲ့ အဲ့ဒီ voucher က အရင်က စင်ကာပူ နိုင်ငံမှာ ဒေါင်းပရက် ကို ဝစ်ပြပြီး ရောင်းပြီးတော့မှ မြန်မာ voucher နဲ့ စင်ကာပူ ကို အခွန်ချောင်းရှင်ပါတယ်လို့ ကွတ်တိတိတ်လို့ အခွန်ရုံက လာစစ်တာ အခွန်ရုံက ပဲ စစ်ခွင့်ရှိတယ် okay အခု main law ဆိုတဲ့ အခွန်ရုံက ပဲ စစ်တိုင်ခွင့်ရှိတယ် စင်ကာပူ police နဲ့ ဘာမှ မဆိုင်ဘူး လက်ထုံးမှ ငါတို့ပြန်ပြီးပညာသင်ပေးနေရတယ်တိတ်လားဘာလို့လဲနိုင်ငံတကာရောက်ပြီးတော့ကိုရောက်တဲ့နိုင်ငံရဲ့ဥပဒေတို့တောင်မှမတိတဲ့အောက်တန်းစာပညာမတတ်ပဲနဲ့အစဲတလိမ့်နဲ့နဲ့ပဲပန်ပန်ဖြစ်နေတယ်ပြန်ပြန်မှယူပြောတာเนาะမြင်ခိုးတိုင်းသူများမခိုးငါတို့ကလာလူတွေပစ္စည်းတွေကိုကကြီးကနေအတင်တင်ပြနေတယ်ကကြီးကနေအဒီနေ့ကတော့ဘာပစ္စည်းလာလူတွေအဲ့ပစ္စည်းကိုလူလိုက်တယ်အလူရှာဘယ်နေရာကိုသွားစေ
ကတယောက်မှမရှိဘူးဘာကြောင့်လဲသိလားနေ့ကိုမကျင်တတ်လို့ဆိုတော့ပြောရမယ်ဆိုရင်မြန်မာပြည်ကလူတွေကအရင်လိုမပင်းပိတ်တော့ဘူးမပင်းပိတ်တော့အမှန်တရားကိုနင်ပြောစရာမလိုဘဲနဲ့သူတို့တိကုန်ပြီလူတယောက်ရဲ့မျက်လုံးအတီကျူအပြုံးအရင်ပေးတာနဲ့လှုပ်သွားတဲ့လှုပ်ချာပုံတွေအကုန်လုံးကကြည်ရနေအာလှုပ်ချာတော့ပုံအကုန်လုံးကမအမင်းဒီအလူငွေနဲ့ပတ်တက်လာရင်ဘထောမမလိမ်ဘူးဆိုတာကိုဘသူကပြောနိုင်တယ်လဲဆိုနင်တို့တည်းကလူဒီလေးပဲအကုန်လုံးကကြည်ရနေအာတေချာတိပြီးပြောနိုင်တယ်နော်နင်တို့တည်းကပဲလူကြီးရပဲတေချာကကြည်ရနေအာတေချာတိပြီးပြောနိုင်တယ်ပြောနိုင်လို့နင်တို့တည်းကလူကြီးကိုအယူကြည်ရလူကြီးကိုအခွန်ရုံအာစင်းစစ်ရုံဖွင့်လိုက်ပါလို့ငါကိုယ်တိုင်ငါပါဇက်ကဟာစင်းစစ်ရုံဖွင့်ပြီးတော့မှအလူငွေတွေကိုပြန်ပြီးစစ်တန်းစစ်ဆေးပြီးတော့မှအလူခံတဲ့လူတွေအကုန်လုံးကိုစစ်ဆေးပြီးရှင်းတန်းကိုအများပြည်သူထင်တာမြင်တာရှိအောင်တင်ပြအဲ့ဒီထဲမှာညင်ထိုက်သွားပါတယ်ယူသူလိုကြောင်တယ်လို့လည်းတောင်ပြောမြောက်ပြောမပြောနဲ့အလူကိစ္စကိုတခိုးမလို့ပြောရှင်ညင်ကနေစငါကနေစအလူခံထားတဲ့ဘန်အကောက်ကိုရက်စစ်ကိုဘန်ရက်စစ်ဆိုတာဘယ်နှလဘယ်နှစ်နှစ်ပဲဖြစ်ဖြစ်အပေါ်ကနေအောက် print ထုတ်လို့ရတယ်ဟဲ့တတိရှိဖရင်ထုံကထုတ်ပေးမယ်။ငါလူခံလာတဲ့ time bank account တို့။ငါလူခံလာတဲ့အဲဟောပါလေ။အပေးနှောင်းတို့။အဝိရှ်တို့၊ကေပေးတို့၊အယူဂျီပေးတို့အကောင်လုံးကကြည်ရနေအစပြီးအိတ်ဘန်နေဖွင့်လိုက်ကြလေရ။နော်ပေးနှောင်းတို့၊ဝိရှ်တို့၊ဇယ်တို့နော်အယူဂျီပေးတို့ကကြည်ရနေအကို screen shot ရိုက်ပြီးနေပို့ပြမယ်။နင်းလန်းကားကိုပြန်ပို့ရမယ်။နင်းအရင်ပို့ဒါနင်းပို့ငါပို့ငါအရင်ပို့နင်းရင်ပို့ဖြစ်မှာပဲ။အယူဂျီကဝင်ကိတ်အယူကြီးအလူကပုတ်ခိလိုက်ငါအဲ့လိုစိန်ခေါ်တယ်နင်တို့နော်ရှင်းလားနင်တို့အလူခံလာတဲ့ဘန်အကောက်တွေကိုအကောင်လုံးကကြည်ရနေအဘယ်နှလဘယ်နှစ်နှစ်ပဲဖြစ်ဖြစ်အားလုံးကို print ထုတ်လို့ရတယ် print ထုတ်ပြီးအလူခံပြီးတင်လိုက်အဲ့ဒါနံပါတ်1အရေးကြီးဆုံးအယူကြီးနဲ့ပတ်သက်တဲ့အလူခံအယူကြီးအလူတွေလာအလူခံတော့တဲ့ငါရဲ့အလူခံဘုံရဲ့ clear letter ကိုငါကောင်းကောင်းကြီးလုတ်ပေးနိုင်တယ်အဆက်ပေါက်ပိတ်တော့တလန်ဆိုတဲ့ဟာကိုလည်းငါရှင်းပြီးပြီတခေါမဆိုတဲ့ဟာကိုလည်းငါရှင်းပြီးပြီ။နောက်တစ်ချက်ငါရှင်းမယ်။ငါစိန်နဲ့ပတ်သက်တဲ့ဟာရှင်းမယ်နော်။ငါစိန်နဲ့ပတ်သက်တဲ့ကိစ္စခုနကတဝက်တပြက်ဖြစ်နေတဲ့ကိစ္စကိုဆက်ရှင်း Audit ကလာရှင်းတာဒေါင်းပရက်ကိုနော်မြန်မာပေါင်ရှာမြန်မာပဒိန်ကနေ direct သွားတာမလို့မြန်မာပဒိန်ကနေထုတ်ပြီး direct သွားတာမလို့မြန်မာပဒိန်ကထွက်တဲ့ဈေးအသိန်းအမေစုဒေါင်းပြက်လေးရောင်းရရင်ပြီးရောနော်ပြီးရောဆိုပြီးတော့မှအဲ့ဒေါင်းပြည့်ရဲ့ရောင်းရတော့လေကိုကမွေးနေ့ပွဲဆိုပြီးတော့မှမြန်မာပြည်ထဲကိုလူတာ
ဒီတော့လေးကြမှာနာမည်အရန်ကြည့်ပြီးရွှေဆိုင်တိုးတိုးကျိတ်ဝဲတယ်ဆိုတာမှန်တယ်တော်လေးပတ်ဆံငါရွှေနဲ့ဆိုငါရွှေပတ်ဆံနဲ့တော်လေးပတ်ဆံတခါမှရောကောတော့ကောတခါမှမလုပ်ခဲ့ဘူးအရေးကြီးဆုံးချက်တော့နံပါတ်1ဒီရဲ့စင်ကာပူတင်လိုက်တာအဲ့ဒေါင်းပရက်ဝဲတဲ့မိန်းမကမားလေးရစင်ကာပူစိတ်မှာမားလေးရစိတ်ခံထဲမှာငုတ်တုတ်လေးထိပြီးအဲ့ဒေါင်းပရက်ကိုဝစ်ပြီးတော့မှလိုက်လွင့်ပြီးတော့မှပါ issue ထုတ်တော့စင်ကာပူရဲ့ဘောင်ရှာ issue မထုတ်ဘဲနဲ့မြန်မာပြည်ဘောင်ရှာ issue ထုတ်ပါတယ်အခုရှောင်ရှင်ပါတယ်ဆိုပြီးသွားတော့တာအတိအကျသွားတော့လို့စင်ကာပူနိုင်ငံကြီးအတိအကျတိမ်မှလာပြီးစစ်စီတာစစ်စီတော့မာလီကိုစစ်စီတဲ့အပြင်ကိုပနက်ဆိုလာပလာဇာဟိုအပေါ်ဆုံးကနေအောက်ဆုံးထိငွေ money black money တွေကိုပါစစ်ပါမယ်ဆိုပြီးတော့မှသူခိန်းခဲ့တဲ့မိန်းမကြီးကပနက်ဆိုလာပလာဇာလေးလွာကအဲ့မိန်းမကြီးသူတို့ခင်းခဲ့တယ်မိမရတက်ဘလက်တစ်ချောင်းနဲ့ပိုက်ရှိပ်ပြီးတော့မှချိကမြပနက်ဆိုလာပလာဇာကမြန်မာမားကတ်ကလူတွေအကောင်လုံးကိုဖမ်းလာအွန်လိုင်းရှော့တစ်ချောင်းမှမကျန်ဘူးဘလောက်တောင်မှအောက်တန်းကျရုပ်ပတ်ပြီးတော့မှဘလောက်တောင်မှစောက်စစ်မရှိလေဆိုတော့အွန်လိုင်းရှော့တွေအကောင်လုံးဒီအွန်လိုင်းရှော့ကလေးလေးတွေကမြန်မာပြည်ထဲကိုညီတို့အခုအလူခံနေတဲ့နော်စင်ကာပူကအများဆုံးလူပါတယ်စင်ကာပူကအများဆုံးလူပါတယ်ဆိုမြင်အလူခံနေရအဲ့ online shop ကလေးလေးနေเนาะအဲ့ဒီရဲ့ online shop ကလေးတွေအဲ့ဒီဟိုဘာလဲပနက်ဆိုလာပလာဇာကလူတွေအများဆုံးလုတ်တက်ဟာကိုစီးပွားရေးကိုဒုံနဲ့စထိုးလိုက်တာနင်ထိုးတာ okay နင်စထိုးတာနင်စထိုးလို့ရေချမ်းစင်ကနေစငါးစင်ကနေစတစ်စိမ့်မှမချက်အစ်စ်စေးခံရတာလာစစ်တဲ့အချိန်မှာလေငါ့ကိုအခွန်ချောင်ရုံပဲလာစစ်ပေးမယ်။လိုင်စင်ကသူတို့လာစစ်ပြီးနောက်တရနေ့ရဲ့ဆိုတက်တန်ကုန်နေတဲ့အတွက်ကြောင့်မို့အဲ့တက်တန်ကုန်လာ renewal တိုးထားလာတိုးထားတယ်။နေ့ရက် renewal ကိုငါတို့ handle လုပ်ထားအောင်မယ်။ခဏရက်ဆိုလို့ငါတို့ကရွှေစိမ့်ပိန်းကိုပိတ်ထားပြီးတော့မှအင်းကြီးစိမ့်ပိန်းကိုရောင်းလာ။အခုဖွင့်လို့ရတဲ့အချိန်မှာငါမရှိတော့ဖွင့်လို့မရဘူး။နေ့လိုမျိုးမဟုတ်ပဲငါရွှေစိမ့်ကအကြီးကြီးပိုစီပွားစတယ်အများကြီး။နေ့လိုမျိုးစိမ့်လေးတစ်ဖောင်းတစ်ဖောင်းလေးငါဖွင့်လာတာမဟုတ်ဘူး။သူများနိုင်ငံမှာသူများဥပဒေနဲ့ဖွင့်လာတာငါစိန်ကိုငါပါတာငါဖဲအချိန်ဖွင့်ဖွင့်မဖွင့်ဖွင့်မို့ညီပြောသလိုမျိုးရွှေအတူရောင်းလို့လေငါတို့ရွှေရည်မမီရောင်းလို့လေငါတို့မှမရှိဘူးဘာလို့သူများနိုင်ငံမှာဘိုင်လော့နင်တို့ဘယံမလာပြောလို့မရဘူး 18K ဆို 18K 9K ဆို 9K 10K ဆို 10K 916ဆို 916 15ဘေးရည်ဆို15ဘေးရည်အတိအကျပြောပြီးရောင်းရတာပေါက်တက်ကရ၈တောင်ဗဒါဗဒါလုံးလို့မရဘူးအဲ့ဒါနဲ့နမကြီးရဲ့ငါ့ကိုစိတ်ရအောက်ကလူမြည်သူမဆိုအကုန်စစ်ပါလို့အပေါ်ကလူကြီးကအမိန်ချရော။ဘာလို့နမကြီးရဲ့ငါ့ကိုစစ်ပြီးကြံတဲ့ illegal လုပ်နေတဲ့လူတွေကိုမစစ်ရင်ငါရဲ့နောက်မှာရှိတဲ့လူကြီးတွေ complain မှာဆိုလို့ကဲရှင်းပြီလား။မဲမင်းကြီးမနင်ငါ့ like ကိုနားတော့နင်မှဥပဒေဆိုရလဲမသိကို့လူမျိုးချစ်တတ်ကောင်းမှလည်းမသိတဲ့မင်းမရုပ်နော်ဆိုတော့ငါ့ကိုစစ်ရင်ငါ့ကိုစစ်ရင်ငါနောက်ကရှိတဲ့လူကြီးကအရင်တယောက်တည်းကိုကွက်စစ်စေအားလားလို့ပြောမှဆိုလို့အရင်တယောက်တည်းကိုကွက်ပြီးတော့မှစကားစအားရအောင်ဖိနှိပ်စေအားလားလို့ပြောမှဆိုတဲ့အတွက်စင်ကာပူကဖနက်ဆိုလာပလာဇာငါးလွာနေမြင်းကြီးထက်ဒီအကုန်စစ်ပါလေရောစစ်တော့ငါတို့မြန်မာလူမျိုးတွေရဲ့စီးပွားရေးပြတ်တာဗောမြန်ဖနက်ဆိုလာကို black list ရေးနဲ့ထည့်တာတစ်မျိုးMAI ကိုဘန်ကတ်တွေတင်လိုက်တာတမျိုးအမျိုးမျိုးနဲ့စင်ကာပူမှာဘာဖြစ်လဲနင့်ကိုလူနေတဲ့လူတွေရဲ့စီးပွားရေးတွေပြက်လာတော့နင့်ကိုမလူနိုင်တော့နင်ကစင်ကာပူကမလူနိုင်ဘူး US ကမလူနိုင်ဘူးအလူခံမရဘူးတက်အော်ပြီးပတ်ရမ်းမနေနဲ့ပတ်ခံကုန်မှာပတ်ရမ်းမနေနဲ့ပတ်ခံကုန်မှာငါရွှေဆိုင်မှာအတုဆိုတာနင့်လိုမျိုးအတုဆိုတဲ့ဟာမျိုး complain ပြီး Facebook ပေါ်တင်တာတခါမှမရှိဘူးတင်လိုက်တာလည်းငါရဲခေါ်ပြီးဖမ်းမှာမလို့နော်တင်လိုက်တာနဲ့ငါရဲခေါ်ပြီးဖမ်းမှာမလို့တတိရှိရင်နင်တို့ရဲ့စင်ကူမှာရှိရဲ့လော်ဘီအကြီးစားယူငါပုံလေးတပုံသူ့ပေါ်တင်ခိုင်းလိုက်သူ့အိမ်ကြီးငါမဖမ်းနိုင်ရင်ကြိုက်တယ်လို့ပြောရှင်းရနော်သူ့အိမ်ကြီးမဖမ်းနိုင်ရင်ကြိုက်တယ်လို့ပြောငါမှနင်ကခိန်းတာပါဆိုတဲ့တက်တရားပူလစ်ကနေထုတ်ပေးထားတဲ့တက်တရားရဲစခန်းတက်တရားရှိရဲ့နော်ဆိုတော့นี่อะกุโลเลลุสะเปตองยีเหมี่ยวยีนี่อปออะนี่มาลีรีผิดนี่ปะแซกกะนี่ชื่อแต่ไดนี่ทีเน่ไดนี่สายีตัดเดซอเลยเจตนากะสินแจ่มะปะเดียตุโกไดเก่งเนี่ยจูเก่งเนี่ยเกษะซอ
အဲ့ဒီမိမဒါငါရဲ့စိတ်ရဲ့ပြဿနာကိုပြောပြီးတော့နင်ကနင့်ကို complain နဲ့နင့် customer မိမယူငါခိမ့်ပါတယ်လို့ပြောတာအဲ့အမကလည်းမနင့်ကိုသူ့ရဲ့ page ပေါ်မှာအရင်နဲ့လည်းမခင်ဘူးအရင်ကလည်းမတိဘူးဆိုသူတင်ထားတယ်ငါကသူ့ကိုဝင်းဆဲနေကြတာကြီးတွေးလို့အမရေရက်လိုက်တော့ဝင်းဆဲခံရလိုက်မယ်အရင်လိုမျိုးဝင်းဆဲခံငါကမှတ်ထားတယ်နင့်ပါကအော်လိုက်တာနဲ့အောက်ကနေနင့်အမီဒီယာနေအကုန်လုံးနင့်ရဲ့မီဒီယာလောကလူတွေအကုန်လုံးငါ့ကိုဝင်းထုပြီးတော့မှာဘဝပြတ်မတက်ငါကလေးတွေကိုမှာအစငွေးရတဲ့ကလေးနှစ်ယောက်မှာစမချက်နဲ့ကျောင်းအထိဓာတ်ပုံသွားရိတ်ဆိုတဲ့နင်တို့တွေရဲ့အောက်တန်စာစိတ်ဓာတ်မအားလားနဲ့ဘာထူးလို့လဲနင်တို့ကမအားလားနဲ့ဘာမှမထူးဘူးမအားလားနဲ့ဘာမှမထူးတဲ့အောက်တန်စာစိတ်ဓာတ်ကနင်တို့စီမှာရှိနေပြီးသားပဲခုလည်းငါစီပွားရေးနဲ့ငါဆိုင်ကိုတမင်တက်တက်တီးတက်ဒုံးနဲ့လာထိုးပြီးတော့မှတီးတက်ပေါက်ကရ၈တောင်၆ပြောတယ်ငါရွှေလောက်လာတာနင်တို့မျိုးတနည်းနည်းနဲ့တည်းရှိတာမဟုတ်ဘူး2021နော်ဒီဘောမှာလာပြီးတော့မှငါဆိုင်ကိုလာတောင်းကြံပြီးမှငါဆိုင်ကိုတန်းစီပြီးတိုးဝေ့ပြီးတော့မှရွှေဝဲတာဟဲ့ဒီနေ့ဒီချိန်ထိလည်းငါရှိနေစိတ်ဝင်ငါသွားထိန်နေရောင်းအားလုံးဝလုံးဝမကြောက်ဘာလို့ငါကလေးပညာတော်တင်ရှိနေလို့ငါလုံးဝမအားရနေလို့အလောက်တမားလည်းမရှိလို့နော်အလောက်တမားကစင်ကာပူရဲ့အလောက်တမားကိုခန့်ရှင်လာမလို့ရွှေစိန်ကရွှေများလာတာနဲ့စင်ရင်စစ်ကိုတေချာလောက်ရတာမလို့ဒီနိုင်ငံကစင်ရင်တစ်ချက်ကလေးကွာရင်ဖိုင်းကတန်းလာတယ်ငါဒီနိုင်ငံကိုဖိုင်းဆောင်လိုက်ရင်နင်တို့လိုလူတဲ့အလူလျော့တော့တာပဲဖတ်တင်တာပေါ့ငါမှပတ်စံရှိရင်လူတာပေါ့ဝက်ဝက်ကွဲလူတာဆိုတော့ငါပတ်စံရှိရင်ဝက်ဝက်ကွဲငါပတ်စံကအိတ်စိတ်လူတာတော့နင်လိုမျိုးလေဘွားပြေးပြီးတော့မှအများပြည်သူရဲ့ပတ်စံကိုခိုးနေတာမဟုတ်ဘူးခိုးမရဲ့ခိုးမနင်နင်ကစိတ်တဲ့နင်စိတ်တဲ့နေရာနဲ့တရားဆွဲလိုက်တရားမဆွဲတဲ့အရင်ဆုံးနင်အလူခံလာတဲ့ bank account နော် KP နော် KP wish UGP UGP နေမတော့ဘူး UGP ရတယ်စစ်မှာဆိုလို့နေဟိုလူကစေတနာရှိလို့ပေးတယ်လို့ဒီလူကစေတနာရှိလို့ပေးလို့ပဲနေကအိမ်ဝဲတယ်လို့စိတ်ဝဲတယ်လို့ဟိုကနေရဲ့အကြောင်းကကြည်ကနေအတွင်းတိတတိတိနေငါတို့ဟိုတော်ကြီးကဗတ်တီရှပြီးတော့နေကပောက်ကရရှစ်တောင်ရွှေအေးတရားဟောနေနေလို့ကောင်မမျိုးတဲ့လာပြောတာတတိရှိနေအလူခံလာတဲ့ဗတ်အကောင့်ကို screen shot ရိုက်ပြီးတော့မှ Facebook ကိုတင်လိုက်ငါလည်းတင်မယ်ဗတ်အကောင့်မပါဘဲနဲ့အစအစုံအဝင်ထွက်လာလူသမားလူတွေရဲ့အဆက်အဝင်နောက်ပြမှာနင်ဘဲကိုသွားတယ်ဆိုရင်အထွက်ပြနင်ရဲ့မိသားစု900ယောက်လုံးဘက်အကောင့်ဖွင့်ပြီးတော့မှနင်တို့ပြမိသားစု900ယောက်လုံးရဲ့ဘက်အကောင့်တွေကိုပြောင်းယုံနေမကအောင်ဆရာသဝေဆိုအကောင့်တွေမှာနင်တို့သွားပြေးအပြေးလွှားပြီးတော့မှငွေမဲမဖြစ်အောင်ငွေဖြူဖြစ်အောင်အပြေးလွှားပြေးထည့်ကြတဲ့အုပ်စုမတိတာမတ်လို့လားခွေးမလေးမတိတာမတ်လို့လားငါ့ကိုလာမစနဲ့လို့ပြောထားပြီလားနော်ငါ့ကိုလာမစနဲ့လို့ပြောတာပြဒါတွေကိုငါတော်လိုက်ပြီးမှဖော်ရှင်လာနင်လာလာစနေလို့ငါဖော်ရတာနော်နင်တလာလို့ဆွဆွဲတဲ့ဟာဘာကြောင့်လဲဆိုတာတွားနင်ဆရာတော်ဝေဆိုးနဲ့နေ့တိုင်းတပ်ပုံတွဲရင်းနေဆရာကိုတွားမေးလိုက်အဲ့ဒီ case ကဘာဖြစ်သွားတာလဲလို့နော်နောက်တစ်ခုကြတော့နင်အဲ့ရောင်မနေအဲ့ဒီဆရာတော်ဝေဆိုးကတ်နေလို့နင်မပြောနိုင်ဘူးမမင်းနိုင်ဘူးအမေရိကတနေငံနဲ့တမျိုးလဲမှာတော့နင်တို့မမင်းနိုင်ဘူးဆိုလို့ရှင်နင်တို့ဥယျာဉ်ရီမွန်စကီဝီစကီကိုတွားမေးလိုက်ไอ้เกลียเนี่ยง่าโป่งทาตะโลตรุโอ๋แลโป่งทาเลยเนาะอังเกอูทูอ่องจอนแหมทุบมาต้องชินน่ะอังเกอ่ะตัดจีนี่ดิตัดจีมานี่โนอเซ่ดาโซดามะคันชินโนดีตอแลเอียะถั่วปาบิตรุตาวินเจ่แค่ดิ88ตัวอ่ะแลตรุคันนาโกดิส่งชุบพี่แล้วมาตึกแค่บิบิอขุเอียะแล้วบาเปลี่ยนจีโลแลนี่โน88ตัวจ้องลาดิบดุมาเปลี่ยนไม่จีแค่โนนี่โนเนียตะเนียย่าတော်လည်းမတရားရခဲ့တဲ့ကလေးတွေမျက်လုံးတစ်လုံးပေးခဲ့ရတဲ့ကလေးတွေရှစ်တစ်ဖက်ပေးခဲ့ရတဲ့ကလေးတွေလက်တစ်ဖက်ပေးခဲ့ရတဲ့ကလေးတွေနင်တို့ပြန်ကြည့်လို့လားဒါတွေကအခုငါတို့ရဲ့ဦးလေးတွေအတော်တွေဖြစ်နေတဲ့လူတွေငါတို့အကိုကြီးတွေငါတို့ဦးလေးတွေငါတို့အတော်ကြီး88တောင်ကလေဒီအခု2101လို့မျိုးပဲပေးဆက်ခဲ့ရတာမျက်လုံးတွေပေးဆက်ခဲ့ရတယ်လက်တွေပေးခဲ့ရတယ်ခန္ဓာကိုယ်တွေပေးခဲ့ရတယ်စစ်ကြောရေးမှာအရေးငက်ခံရတဲ့အတွက်ကြောင့်မလို့ကလီစာတွေမကောင်းမင်းနဲ့ဟမ်သူများနိုင်ငံမှာစေကူလွဉ်ငင်စေကူတလေးနဲ့ကုတနေရတဲ့လူတွေကိုနင်တို့ဘာကဘာများကျေးဇူးတင်စကားပြောခဲ့ဘူးလို့လေနင်တို့ဘာများနင်တို့အခုအန်ဒတီတဖြစ်လဲပြီးသူပါတီအန်ဒတီဆိုတဲ့မတားနေတာနေရပြီးတော့မှဝင်ကြီးတွေဝင်ချီးတွေဝင်ယူနေကြတဲ့လူတွေကအဲ့ဒီ88တောင်ကတိုက်ပေးခဲ့တဲ့ကလေးတွေနော်ကြောင်းလာဟောင်းနေထောင်ထဲမှာအတီးခံရတဲ့လူတွေတော်ထဲမှာမျက်လုံးတွေပေလက်တွေပေရှေ့တွေပေအတက်ပေတဲ့လူတွေဂုံပြုတ်ွဲတော့နင်တို့လုတ်ပေးခဲ့ဘူးလို့လား။ဖာမလေးနင်တို့ကပေးဆက်တယ်ပေးဆက်တယ်ပြောနေရ။ဟမ်88တော့ကပေးခဲ့တဲ့အကိုကြီးကြီးမျက်နှာကိုတစ်ချက်လောက်အာနာပါနာကြည့်လိုက်ကိုစောက်ကောင်မ။နော်။ဟာလား88တော့ကလုတ်ခဲ့တဲ့အကိုကြီးကြီးမျက်နှာကိုအာနာပါနာပြေးကြည့်လိုက်ကို
အခုတောင်လာတဲ့ကလေးတွေကိုအဲ့ဒီ88ကောင်ကအကိုကြီးတွေအမကြီးတွေနော်အတော်တွေဦးတွေလိုမျိုးနော်ရှေ့ပြက်လက်ပြက်အတလူကြီးအတန်တိတ်ပေးဆက်အတက်ပေးခဲ့ရတာမီဒီယာမရှိဘာမရှိကျွေးမဲ့လူမရှိအခုလိုအလူခံဝဝကွဲပြီးကျွေးမဲ့လူမရှိပဲနဲ့ခံခဲ့ရတဲ့88ကလူတွေကိုကျေးဇူးတင်စကားဘယ်နှစ်ယောက်ကပြောပြီးသွားပြီလဲဟမ်နင်တို့ရိုနင်ဂျာရိုနင်ဂျာအေးဆန္ဒသွားပြတဲ့အုပ်စုတွေမေလိုအလူခံခဲ့တဲ့အလူခံပေးခဲ့တဲ့အုပ်စုတွေဟာငါတို့တက်တက်လုံးစကားဆောက်မုန်းခဲ့တဲ့တရင်သားကိုဒဏ္ဍာလို့ဆွတ်ဆွဲကလေးကနေမယိုးသားတာတိတာကြီးနော်နေမယိုးသားတာအတိတာကြီးခုငါဆိုင်ုံပါသားဒုံနဲ့ဒုံနင်းဆိုင်မှာနင်းရွှေဝယ်လို့နင်းဟာနေပြဿနာတက်နေတယ်အဲ့အန်ဒီကိုငါနဲ့လာကပ်ပြီးငါခိမ့်ပါတယ်နင်းကအဲ့လိုနင်းခိမ့်နေကြဆိုတော့သူများကနင်းအဲ့လိုပဲမြင်တာပေါ့ဟမ်အဲ့အန်ဒီအခုငါ့ကိုမက်ဆေ့ချ်ပို့လာပြီနော်ဟုတ်လားမက်ဆေ့ချ်ပို့လာပြီ तू ငါနဲ့ဘာမှခင်လဲမခင်ဘူးသိလဲမသိဘူး तू ငါသွားရှိတ်ရတယ်ရှိတ်တော့အန်တီရေအမရေအမနဲ့ကျမနဲ့ကိုပန်ဆယ်လို့ကတွဲနေပါလေဆိုညီမနဲ့အမနဲ့ခင်လဲမခင်ဘူးဘူးတွေ့လဲမတွေ့ဘူးလားတောင်းလဲအကွက်တေးစင်ပြီးပြောနေကြတာတဲ့ညီမလိုက်မှာမခင်ဘူးလားပြောရင်နဲ့မရေဒီနေ့လိုက်တွေ့မယ်မရေရဲ့လိုက်မှာအမရေလာပြောပေးအမရဲ့ကိစ္စကိုကျမခိန်းတယ်လို့ပန်ဆယ်လို့ရေးထားတဲ့အတွက်လာပြောပေးလို့ပြောတော့မခင်ဘူးလားပြောရင်ညီမကိုဒီထက်ထိုးနဲ့လိုက်မယ်တဲ့အခုကိစ္စကညီမနဲ့မဆိုင်ဘူးတဲ့သူတို့ဘာသာဆွဲထည့်တာတဲ့အမကိစ္စကလည်းနိုင်ငံရေးနဲ့မဆိုင်ဘူးတဲ့နိုင်ငံရေးထိုးနဲ့နေတာမဟုတ်ဘူးတဲ့ကြုံရကိုခြားပြကြုံရတာကိုခြားပြလိုက်တာပါတဲ့သူဘာသာစိတ်တယ်ရှိတာကိုအဟုတ်ထင်ပြီးရှားပြလိုက်သူစိတ်တယ်ပန်းစလို့စိတ်တယ်ထင်တဲ့အတိုင်းလုပ်တယ်ပန်းစလို့ရှီးရှူနေတဲ့ဟာတွေကအနောက်မှာပန်းစလို့စိတ်ထင်တဲ့ဒလန်ကောင်းတဲ့တက်ပြီးလူတက်ပွဲလုပ်နေတာရောကျမတို့ငုတ်တုတ်ထင်ကြည့်ရမှာအဲ့တော့ဘလို့ရေးဘလို့နီးနဲ့ကျမတို့တရားဆွဲရမှာလေကျမလည်းလေတကယ်ပြောတာကျမစင်ကာပူလူကြီးတွေကိုတော်တော်ပြောရတာလေကျမလည်းရှက်လာပြီအခုကိုရှင်ကိုရှင်ရှာတာကျမရှက်တယ်ကျမရှက်တယ် तू ကမရှက်ဘူးအတူနဲ့ပြဿနာတက်တက်အခုလည်း तू ရွှေဆိုင်မှာ तू တူပြဿနာတက်တာဒေါ်အားရင်းနာမည်ကကဲ့ရဲ့ပါလာရပြန်နော်ဟုတ်လားမအဲ့ဒေါ်အရင်းနာမည်ကကရဲ့ပါလာရပြန်ပြီဒေါ်အရင်းကခိန်းတာပါအဲ့မိမယူအဲ့မိအဲ့အမကိုလေအရင်းလည်းမသိဘူးခင်လည်းမခင်ဘူးသူ့ရဲ့ customer ကိုသူတောင်းပန်ပြီးတော့မှဒေါ်အရင်းကိုလာပြီးပြန်ငါပဲခိန်းရတယ်ရှင် तू ကခိန်းနေကြဆိုတော့လူတကာကိုသူ့လိုမျိုးပဲသူထင်တာလေ तू ကဖာခံနေကြဆိုတော့လူတကာကိုသူလွယ်လွယ်ကူကူစင်ကြက်လို့တတ်မှတ်လာ तू ကခိန်းနေကြလူတကာကိုခိန်းနေကြမအရင်းတတော်ပိန်သွားတယ်ဟုတ်တယ်နေမကောင်းလားနေမကောင်းလားဆိုတော့ကိုနေမကောင်းတာကိုထုတ်မပြရှင်ဘူးဟိုခွေဟိုဘက်ကအာဝူတတိတ်ကလည်းအာဝန်တာအားရမှာဆိုလို့ကိုကထုတ်မပြရှင်တာ။နော်စိတ်ထောင်ကိုကြည့်ဆိုတာဒါမျိုးကိုပြောတာ။နော်အာနော်ရီနော်ရီနာရေး USA ဟုတ်ကဲ့ကျမတို့အခုအဲ့လိုပဲပြန်ပြီးစီစဉ်ရမယ်။ဘာလို့ဆိုဒါစီးပွားရေးအာဆွဆွဲချက်နော်စီးပွားရေးနဲ့ပတ်သက်ပြီးတော့မှကျမမသိတဲ့လူကိုကျမခင်းစေပါလေဆိုရဲသူရဲ့ဆွဆွဲချက်ကျမရဲ့ဆွဆွဲချက်ကစင်ကာပူရဲ့ရဲရဲ့လက်တော်ကြီးကျမလက်ထဲရောက်လာမှာသူခိန်းတယ်ဆိုတာကျမသိတာအဲ့ဒီသူခိန်းတဲ့ကောင်မကြီးကပန်ဆယ်လို့ခိန်းလို့လောက်ရတာပါကလေးရဲ့ဖိုတိုဆိုတာလူအတက်မပြည့်တဲ့ကလေးရဲ့ဖိုတိုဆိုတာအเจ้าမှာတွားရိုက်တယ်ဆိုတာရိုက်ခွင့်မရှိဘူးရိုက်လိုက်တဲ့ကောင်မကြီးကပန်ဆယ်လို့ခိန်းတာပါဆိုထွက်ဆွေပြောမြန်မာပြည်ကိုဒိုးရွားပြီးဟိုကောင်မမြန်မာပြည်အထိကိုကမြန်မာပြည်ထိလိမ့်အော်မအင်လို့သူ့ဖမ်းပြီးတတ်ပါဆိုလို့ကိုရီးယားကိုလူမျိုးတယောက်အသက်မသေးသေးရှင်လို့ခွင့်လို့ပေးလိုက်တယ်။ဒါမဲ့ကိုကလေးကိုအန်ဒီရဲ့ပေးလာတာနော်။မအရင်ရဲ့ကလေးကိုအန်ဒီရဲ့ပေးလာတာ။မအရင်ရဲ့ကလေးရဲ့အချောင်းဒီတကယ်ပတ်ဆိုင်ရှိရဲ့လူတွေပဲတက်နေတဲ့အချောင်း။အဲ့မှာဗမာနဲတယ်။ကောင်မလေးကအဲ့တတားရဲ့တငယ်ချင်းရဲ့အဲ့မှာလုတ်တဲ့အိမ်ဖော်မလေး။ဆိုတော့ तू ကအပြံမအောင်သူတည်င်းသွားပို့တယ်မအရင်ရဲ့ကလေးတွေကိုကြောင်းလာပို့တာတွေ့လိုက်တယ်ကျမရဲ့အိမ်ရှင်ရဲ့ကလေးနဲ့တူတူပဲဆိုတော့ဓာတ်ပုံရိုက်ခင်းတာပန်ဆယ်လိုကရိုက်ခင်းတာအဲဆိုအဲ့ကလေးတွေပို့ဓာတ်ပုံရိုက်ပြီးပို့လာစမ်းဆိုပို့လာပြီးတော့ဓာတ်ပုံရိုက်ပြီးပို့တော့ तू ကမတင်ဘူးဟိုသူ့ရဲ့ဒိတ်လက်ကင်တုံဟင်းဆောင်ညွာတင်တယ်စဉ်းစားကြည့်ဒါကလေးကိုလုတ်တာဒါကလေးကိုလုတ်တာဒါကလေးကိုလုတ်တာကြည့်ကြည့်ဒီကလေးကြောင်းကိုထားရတာမအရဲကိုရဲကကလေးကြောင်းပြောင်းလိုက်ပါဆိုရဲရဲ့ပါမင်းနဲ့ငါတို့ကကလေးကြောင်းပြောင်းရတယ်ကလေးကြောင်းပြောင်းတော့ပတ်စံမကုန်ဘူးလားကလေးကြောင်းကိုပြောင်းရတယ်ငါတို့ကအဲ့လိုကိုလိုက်ပြီးတော့မှအန်ဒီရဲ့လိတ်လောက်တာနောက်အိမ်ရှိမှာအတန်ဖန်းဆက်တွေထားတာအတန်ဖန်းဆက်လာပို့ခိုင်းတဲ့အတန်ဖန်းဆက်ပေါ်မှာတွေ့တဲ့လက်ပွေရနဲ့စင်ကာပူမှာလူတက်မှုဖြစ်တဲ့လက်ပွေရတူတဲ့အတွက်ကြောင့်မို့ငါတို့ကအိမ်ထဲမှာတပတ်နေပါဆိုလို့လည်းနေလိုက်ရတယ်ငါတို့ဘဝကငါတို့
ွားကအဲ့လိုမျိုးနင်တို့ကလွယ်လွယ်ကူကူပါဇက်ကလေးနဲ့ရှာပြားလေးကနေမှလူတယောက်ကိုမတေချာမရေရပဲနဲ့နင်တို့ပါဇက်ပြားလေးကဒလန်လို့တတ်လိုက်တာမိသားစုတစုလုံးဘွားပြတ်သွားနိုင်တယ်အစင်အခက်မသိရင်တစုလုံးတေးသွားနိုင်တယ်သိလားငါတို့ကမိသားစုလိုက်ပြေးနေရတာမေလိုကလည်းငါတို့မိသားစုကအိမ်တော်စုဇာတဲ့ပါတယ်အကုန်ဖမ်းဆိုလို့အိမ်တော်စုဇာတဲ့မှာဝင်နေတဲ့လူအကုန်ပြေးရတယ်ငါတို့ကအိမ်တော်စုဇာတဲ့မှာပါတဲ့လူအကုန်ဖမ်းတယ်မမလာရဲ့အမိန့်ကလည်းပြေးနေရတဲ့အထဲမှာကိုချင်းမစာမနာဒလန်လို့ခေါင်းစဉ်တက်ပြီးတော့မှသူ့ရဲ့မိသားအရွယ်မြောက်တဲ့ကလေးတွေမှာဆာဓာတ်ပုံရိပ်ပြီးပို့လာဇက်အဲ့ကောင်မကိုတချီတဲ့တလတဲ့အမြင့်ဖြုတ်မယ်ဆိုပြီးတော့မှစူးစားတာဘလောက်တောင်အောက်တန်းကြတဲ့ဘလူးမနဲ့ဒီလိုမိမဒီလိုမိမမျိုးကတော်လည်းရုပ်ဥဆောင်မယ်ချိဆောင်လမ်းပြမယ်ဆိုဘလို့လို့အောင်မလဲနော်ဘလို့လို့အောင်မလဲဒီလိုမျိုးလူမျိုးဘလို့လို့အောင်မလဲပြောအကိုကြီးတို့88ကအကိုကြီးတို့နော်အခုဥဆောင်နေတာကိုအောင်ကြည်ညွန့်တို့ခခေါ်တို့နော်ဆရာစောဝေစိုးတို့ဆရာတော်မီမီဝင်းပတ်တို့အရင်ပြောတဲ့ဟာပြန်ဖြေစမ်းပါဦးဒီလိုအစ်စ်စာလိုက်တက်မျိုးရှိရဲ့မိန်းမတယောက်ကိုကျမတို့ဆက်ပြီးကိုးကွယ်နေလို့မဆိုဒီတော်လည်းအောင်ပါမလားအပေါ်ကလူကြီးတွေကျမကိုဖြေပေးပါဦးကျမပြောနေတဲ့အရာတွေကလေလူကြီးတွေအချိန်မီလာတောင်းကြည့်နော် yes ကရဲ့ police ကနေထွက်ဆိုထားတဲ့အဲ့ကောင်မအဲ့ဒီရဲ့နော်အိမ်ကူကောင်မလေးရဲ့ထွက်ဆိုထားတဲ့ letter ဆိုတာ yes ကန် letter ဆိုတာအတူလောက်လို့မရဘူးဂုံးလူကြီးဆဲခါပြန်ပြန်သွားအောင်မဂျွန်းနေပြစ်သွားအောင်မအတန်ဖက်ဆက်တွေအိမ်ရှိလာထားတာတွေအတန်ဖက်ဆက်အိမ်ရှိလာထားတာတွေကဘ누구ခိန်းလို့ဆိုလဲထွက်ဆိုချက်တွေကလိန်လို့ညာလို့မရဘူးရှင်တော့ကဒါသူများမိခင်နဲ့ကလေးအတန်မပြည့်တဲ့မိခင်နဲ့ကလေးကိုဒါတေဖို့အတွက်တမင်တက်တက်ရည်ရွယ်ပြီးလောက်တာဆိုပြီးတော့ကျမကောင်းကောင်းကြီးကိန်တွေလို့ရတယ်ကျမကိုဘ누구ကူညီပေးနိုင်တယ်လဲအယူကြီးရလူကြီးမင်းတွေအောင်ဘ누구ကူညီပေးနိုင်တယ်လဲကျမချက်နဲ့လက်နဲ့ပြောနေတာနော်ကျမရှင်တို့ဖုံထားပေးတာဘာကြောင့်ဖုံထားပေးတာလဲဆိုတော်လည်းရင်းမှာရှင်တို့အယူကြီးပြုတ်တယ်အောင်မအားလားလိုရှင်နေတာကျမမအားလားအလိုမလိမ့်လို့ရှင်တို့နဲ့ကျမနဲ့ပြောထားတဲ့စကားလုံးတွေအမကျမစီးဆောင်တဲ့အရာတွေအကုန်လုံးထိန်ဆောက်နေတာစီးဆောင်ပေးတဲ့လူတယောက်ကိုထပ်ပြီးထပ်ပြီးတော့မှစီးပွားပြတ်တဲ့အထိလာပြီးထိုးနေနေတာရွှေရည်မပြည့်တာရောင်းနေဆိုတဲ့အထိလာပြီးထိုးနေနေတာရှင်တို့မျက်လုံးတွေမြင်နေတယ်ဆိုရှင်တို့တွေကရောကျမတို့ကဘလို့များရှင်တို့ကျမတို့ရဲ့လူကြီးကျမတို့ရဲ့ဝင်ကြီးပါကိုဘလို့ရိုတည်ရမှာလဲကျမပြောတဲ့ဟာမန်ကန်လေဆိုအနောက်ကနေလာဆက်တွေ Messenger ပေါ့ open ဖွင့်လာတယ်တက်တည်နေလို့ရှင်လာယူဓာတ်ပုံရိပ်ပြီးပို့ပေးမယ် origin ကကိုယ့်လက်ထဲမှာဆောမနဲ့ဆိုရင်မင်းညာသူ့ရဲ့ live မှာကြည့်တော့ဟဲအဲ့အမောငါမသိဘူး तू မင်းညကမရင်ဒီ11ဓာတ်မှရိုက်တဲ့နေရာပြန်လာတာမိုးချုပ်တယ်မိုးချုပ်တော့ချစ်နိုင်လောက်မှအိမ်ပြန်ရောက်တာဆိုတဲ့အခါကျတော့အိမ်ရောက်ပြီးတော့မရင်စေးတောက်ရတယ်စေးတောက်တဲ့စေးတွေကတိတ်ပြင်းတော့မရင်အိတ်သွားတယ်မနဲ့ကျတော့ကလေးချောင်းပို့ရမှာဆို4နာရီခွဲ9နာရီထားတယ်နောက်တော့ကလေးတတတဲ့ချောင်းနင်းတို့သွားပို့လိုက်တော့ငါဒီမှာ live လွင့်မှရမယ်လွင့်မှမနဲ့စောစောဆိုနိုင်ငံတကာမြင်တယ်နိုင်ငံတကာမြင်တော့ငါထလွတ်မှရတော့မလွတ်လို့မရဘူး तू ကလွန်လာပြီစဉ်းစားကြည့်တမင်တက်တက်စင်ကာပူကိုတမင်တက်တက်ရဲကိုတင်လို့မရလို့เนาะဒီရွှေလိုင်းစင်တွေကို MT ဟို main law ကိုတင်လို့တင်လို့ရတယ်ဆိုတာရွှေဒီမှာစင်ကာပူမှာရွှေရောင်းတဲ့လူကျွမ်းကျင်တဲ့လူเนาะဒီရွှေကိုရွှေလိုင်းစင်ကိုလွယ်လွယ်ရတာမဟုတ်ဘူးစင်ကာပူမှာပွဲစားအလုပ်တွေလည်းလွယ်လွယ်ကူကူနဲ့မြန်မာပြည်လိုလုပ်လို့ရတာမဟုတ်ဘူးဘာလုပ်လို့ certificate လောက်ရတယ်စံပွဲဖြေရတယ်လောတွေကိုဖြေရတယ်လော်ရီဖြည့်ပြီးမှလိုင်စင်ရတာဆိုတော့တမင်တက်တက်ဒါကျွမ်းကျင်တဲ့လူတယောက်ကသူ့ကိုတမင်တက်တက်တိမ်ပေးလိုက်တာဒေါင်းပရက်ကိုစင်ကာပူမှာလိုက်လွင့်တယ်ဒါပေမဲ့မြန်မာပြည်ရဲ့ဘောက်ရှာထုတ်ပြီးပါတယ်ဆိုပြီးတော့မှအခွန်ရှောင်းလဲဆိုပြီးတိမ်တာတိမ်လို့အခွန်ရုံကဘက်ပြန်လန်တဲ့ခါကျတော့အဆဆုံးလန်တာလေ3 4 5နှစ်ကရောင်းလာတဲ့ရွှေလိုလန်လာလန်တော့မရင်းရဲ့လူကြီးကငါတို့အရင်တယောက်တည်းဟိုပဲနင်တို့ကစစ်စရာလားဆိုတော့တခါပနက်ဆိုလာပလာဇာတပြင်လုံးပြပြဆရာကိုစစ်တော့ပနက်ဆိုလာပလာဇာမှာရှိသမျှအွန်လိုင်းနေအကုန်လုံးခွေးပြေးဝက်ပြေးပြရတယ်စိန်တိုင်းကိုဝင်စစ်တာနောက်တော့မှမြန်မာလူမျိုးတွေကငွေခိုးလွဲကြတယ်လေအနောက်မှာငွေလွဲကိုခိုးလောက်ကြတယ်ငွေလွဲခိုးလောက်တဲ့လူတွေအကုန်လုံးမိတန်းစီပြီးတနော်ဝင်တစ်စဲဝင်အကုန်လုံးမိမိတော့အကောင်လုံးကစီးပွားရေးမပြေလည်တာတော့ဒါတွေကတော့နိုင်ငံရေးနဲ့ပတ်သက်တော့နိုင်ငံရေး policy ကိုညှိပါလေဆိုပြီးစင်ကာပူကအဟောင်းတွေကိုတခါလဲကန်ဆယ်လုပ်ပြီးမြန်မာပြည်ကိုပြန်ပို့လာလို့စာအုပ်သက်တမ်းတိုးလို့မရလို့ညှိနှွားလာလို့လည်းအများကြီးစင်ကာပူမှာဒုက္ခတွေအများကြီးရရဲတောက်ရှင်ပြီးမဲ့စင်ကာပူကလူတွေစာအုပ်သက်တမ်းမတိုးရဲ
တိုးမှမရမှကြောက်တာလို့မလူရဲတော့ပဲအနောက်ကိုစောက်ကုန်တဲ့လူတွေအများကြီးအဲ့ဒါကိုစောက်ရှစ်မရှိစင်ကာပူကလူတွေလာလူပေါင်းနင်ချိုးချတာပြီးစင်ကာပူကလူတွေလာလူပေါင်းနင်မလို့ပြောရဲတဲ့နင်ပါဇက်ကရှင်းငုံကြီးပြောရဲတဲ့တတော်ကိုအောက်တန်းကြတယ်မိမနဂဒင်းဆဲလဲမတော်နဂဒင်းဆဲလဲမျက်နှာတေးနဲ့နင်းတင်လာလဲဘလို့လို့သူများလူရှင်တန်းရှင်ပါလေဟမ်နင်းအလူခါတာမဟုတ်လားတလားကြပါဆိုပြီးအလူခါရမှာလေစောက်ခွက်ကြီးတင်ပြီးအလူခါပြီးတော့မှနင်းဆဲမိမ့်မိမ့်ကြီးငက်ကင်စင်ကြီးထားဖွင့်ပြတော့ဘဒူအနှုတ်အလူထဲပါလေနင်းအလူခါမရနိုင်ငါ့ကိုလာပတ်မရန်နဲ့အခန့်ကုန်းပါရဲ့နော်အလူခါမရနိုင်ငါ့ကိုလာမရန်နဲ့နင်းနာမည်ပတ်ခန့်ကုန်းလို့ပြောထားတာနင်းကနင်းအောင်မြင်ဖို့ဆိုလူတကာကိုပတ်ပြီးတော့မှကုန်းတော့တာမတော်ကလူတကာကိုလက်မဖာဘူးလူတကာကိုမကုံဘူးလောလောကကူနဲ့လူတယောက်ကိုဘဘမခုံဘူးလောလောကကူနဲ့လူတယောက်ကိုအန်ကဲလို့လည်းမခုံဘူးဖာလည်းမဖာဘူးဆရာလို့လည်းမခုံဘူးငါ့ကိုတင်ပြလာတာဘာမှမရှိတဲ့လူတယောက်ကိုငါဆရာလည်းခေါ်ဆရာအကြောင်းမရှိဘဘလည်းခေါ်ဆရာအကြောင်းမရှိဘူးအမေစုတော်ကငါအမေငါအမေနဲ့ဓာတ်သူဘာလို့ထားတယ်လဲဆိုအမေစုတော်လေးစားဆရာငါအတူယူဆရာအတူကိုးဆရာအများကြီးရှိလို့သူ့အမေလို့ခေါ်တာသာမန်ငါတို့တရင်လာတို့အများကြီးဘာခုမှကြိရှုပေးခဲ့တာဘာမှမရှိဘူးငါတို့တွေတက်ကလို့ရောက်မှမတ်ပုံတင်ရတယ်နင်စဉ်းစားကြည့်ငါတို့တွေတောရွာမှာတက်ကလို့တက်မှမတ်ပုံတင်ရတယ်မြန်မာလူမျိုးအစ်စ်ရှမ်းမအစ်စ်ရှိုင်းအင်းငါမေအင်းငါဖေရှမ်းနာမည်ကိုပြောင်းရတယ်မျိုးရိုးနာမည်တွေပြောင်းရတယ်နော်ဘာမှနာမည်မာလာဝင်းဆိုပြီးတော့မှခုမာလာနေတို့ထုတ်နေတို့တင်လာငါ passport စာအုပ်ကျူသူများရဲ့privacy မမတိဘာမမတိငါ passport စာအုပ်နေဝမ်းတာအားရနင်းတင်တယ်ဟန်ညာဦးတင်ထားတဲ့ passport စာအုပ်ယူနင်းတို့တင်တယ်စင်ကာပူကနင်းတို့နှာခေါင်းရှုပ်ပြီးရှုပ်ချနေရအိုင်လေးကဒါတွေကိုဘာလို့မတိတ်နေလဲဆိုတာဘာလို့မတိတ်နေဆိုကိုရှင်ကိုရှင်ဖြစ်နေလို့ငါတို့ကဟိုဘက်ကိုတိတ်နေလို့တန်ရုံကိုတိတ်နေလို့အိုက်ကောင်းတယ်ဟန်ညာဦးအဲ့လိုငါ passport စာအုပ်ကြီးနဲ့တင်နောက်တန်ရုံမှာသူဟန်ညာဦးရဲ့အမတန်ရုံမှာငါဖောင်ဖြစ်တယ်စာအုပ်တက်တန်တိုးတော့ဖောင်ဖြစ်တယ်အဲ့ဖောင်ဖြစ်တဲ့ဟာနဲ့ပါစုစာအုပ်ကြီးနဲ့တင်လိုက်တဲ့အတွက်ကြောင့်စင်ကာပူကငါ့ကိုဒီနေ့ဒီအချိန်ကြီးကဲတင်ထားတာဘာကြောင့်လို့ဘာတခုတည်းနဲ့ကဲတင်တယ်လဲငါ့လောက်ဝဝက်ွယ် policy လုပ်လို့မရတဲ့နိုင်ငံကြီးမှာငါ့လိုဝဝက်ွယ်မအေလို့နင်းလူတွေခန့်တံပုံးတွေတီးနော်စောက်ခွက်တွေနင်းနော်လူတွေကိုရန်ဖြစ်ငါအမေတော်နဲ့ငါ ground ချိန်ပြီးအကောင်လုံးပတ်ပြီးတော့မှရန်ပြီးတော့မှနင်းတို့ရဲရဲတောက်ရှေ့ရထွက်ပြီးတဲ့အကျိုးသူတို့နိုင်ငံရဲ့ uniform တွေကိုလည်းတခါလေအလူတွေခန့်အလောက်တောင်တက်တီးရှိရှိငါလုပ်ပေးခဲ့တယ်နော်စင်ကာပူနိုင်ငံရဲ့ uniform တွေကိုအလူခံပြီးမြန်မာပြည်ကိုပို့တဲ့မိန်းမဒါ policy လုံးဝလုံးလုံးမရတဲ့နိုင်ငံမှာငါလှုပ်သွားလိုက်ရတယ်။ကောက်မနင်ပါတက်တိရှိတာလေ။တက်တိရှိငါလိုမျိုးလှုပ်။ဘာတက်တိရှိတာလဲ။နင်ပြောတာလူအဲ့ရင်စစ်မှုထမ်းမဲ့ဆိုဟမ်နင်ယောက်ျားမအစမကြက်။ဟိုနင်ညီမရဲ့ဘဲမမကြက်မြက် US ကိုခေါ်တွင်းသွားတာလေ။ဟမ်နင်ကိုရာရဂတိပေးတာလူအဲ့ရင်စစ်မှုထမ်းပါမယ်ဆိုတဲ့လူတွေကအစတဲ့စမှုတိုင်းကမှနိုင်ငံတကာကိုဖင်ကန်ပြီးပြတာနင့်နင့်ညီမရဲ့လင်ငယ်တွေမှစနင့်လင်ငယ်တွေမှစနင့်ခေါ်ပြေးွားတာမလားဖတ်တယ်အမညို့ဒဲလာစေတီးမခံနိုင်တော့လို့တီးလာဆော့ဆော့စီစီတီးမခံနိုင်တော့လို့ညို့ဒဲလာပြောတာနင့်ပါဇက်ဖျားတကူကညဒလန်တက်ပြီးတော့မှလူတက်ခိုင်းခဲ့တာဘယ်နှယောက်ရှိသွားရည်ငါမေးမယ်ညို့ငါ့ကိုလောက်တာငါလက်တွေ့နော်နင့်မြတ်အောင်တော့လည်းညကြီးတကောင်ငါခေါ်ပြေးရတာမြတ်အောင်နော်မြတ်အောင်ဇီရိုတော့လည်းနင့်တက်ခိုင်းတာနော်ကောင်မနော်အောင်ကြောကြောစစ်ဦးစီးချုပ်အောင်ကြောကြောကိုနေကရင်တို့ဖမ်းခိုင်းလိုက်တာညင်မဲ့ဖမ်းခိုင်းလိုက်တာနော်နောက်ပြီးတော့မှထဝယ်ကတနည်းနိုင်တရားဆရာဝင်သူ့ပြောတဲ့ဆရာဝင်အဲ့ဆရာဝင်ရှင်းခိုင်းတဲ့လက်တော်ကြီးနင်ထပေါင်းစမ်းနေဘလောက်ပုံမလဲနင်ကဂျန်နိုဆိုက်ထဲမှာနင်ပါတယ်သိလားပန်းဆဲစုဂျန်နိုဆိုက်ထဲမှာနင်ပါတယ်ငါတို့တရားဆွဲစရာမလိုအချိန်တိုင်းနင်ဂျန်တို့စိတ်နဲ့နင်တော့မှာတော့ချောင်းလာမှာလေမချောင်းခင်မှာနင်အဝမျိုးရာပြီးသူပတ်ဆက်ကိုလိန်နာဘတ်တာနင်လိန်နာဘတ်တာကိုခံတဲ့လူတွေကလည်းတကယ်ကငါအောက်အောင်လို့မဆုံးဘူးဆိုတော့ပြောစရာရှိရပြောပြီးသွားပြီ sorry ပါမရရဲ့ပရိတ်သတ်တွေအားလုံးဒီနေ့အတက်နိုင်ဆုံးအရင်စိတ်နေမပါအောင်မရရင်ပြောသွားပါတယ်အမရင်းစိတ်ရွှေစိန်ဒီအစစ်စေခါတာမှန်ပါတယ်ဒါပေမဲ့စီးရင်ချောင်းလဲအမရင်းမှာ license လဲရှိတယ်စင်ကုန်မှာ quality စင်ကုန်မှာရွှေစိန်ဖွင့်တဲ့လူတွေမှအရင်ပြောတဲ့ဟာအကုန်ဆိုတာမှန်ဆိုတာလဲသိလိုက်မယ်အာဒါ
join တဲ့လူတယောက်ကတော့မရင်တောင်းပြရပေါ့နော်အခက်ခဲဒါကလည်းမရင်လိုက်လွင့်ပြီးတော့မှဈေးရောက်လာတော့ရွှေတွေရောင်းတဲ့အချိန်မှာမရင်ထိုက်ထိုက်ဆုံးလိုက်လွင့်နေရက်ပါပဲ300ပိုရောက်ရတယ်အဲ့ရောင်းရတဲ့ဗီဒီယိုဖိုင်နေနဲ့မရင်ရတောင်းပြရတဲ့၃ခုရောင်းရတဲ့ဗီဒီယိုဖိုင်နဲ့ကိုတေချာအဲ့ပေါက်ချာနဲ့တိတိကျကျကြီးတိန်လို့မရင်ဗျာออติกามาเนี่ยอคุณช่องดล่ะตรุไหนเนี่ยตะเกอคุณช่องดล่ะสว่าเปลี่ยนสิทธิ์ตาสิทธิ์တော့สิงคโปร์ဆိုတာတိန်နေလူရှိရင်တေစာစစ်တဲ့ခါကျတော့မာရီကို3 year bad day နဲ့ပြန်စစ်တာ3နှစ်စာတော့ပြန်စစ်တာစင်တာကြီးတလားစာတော့ပေါ့ရှာစာအုပ်ကအုပ်အုပ်80 80လောက်ရှိရဲ့မာရီစိတ်ကို3နှစ်စာပြန်စစ်တာစင်ကာပူကလည်းဒါတော့မာရီအနောက်မှာရှိရဲ့လူကြီးတွေအရင်တယောက်တည်းကိုစစ်စရာအကြောင်းမရှိဘူးဆိုလို့ပနက်ဆိုလာပလာဇာတစ်ခုလုံးငွေတော့တာပဲဒါဖဲသူတို့နိုင်ငံမှာဖဲနင်တို့လက်ထိုးလို့လည်းမရဘူး။နော်အဲ့ဒါအဲ့လိုဘောက်ရှာနဲ့အတိကျတိန်တဲ့လူကနော်တိန်တဲ့လူကဥသေးစားနဲ့နွယ်တယ်ဆိုလို့မရဘူးနော်ဥသေးစားနဲ့နွယ်တယ်။ဟိုတကယ်ခရိုနီကြီးတွေနဲ့နွယ်တယ်။အဲ့လိုမျိုးနွယ်နေတယ်ဆိုလို့မရဘူးကကိုယ့်ရဲ့အတက်အန္တရာယ်ကိုယ့်ကလေးတွေအတက်အန္တရာယ်နော်သူကစီးပွားပြုတ်ဖို့တီမရဘူးစီးပွားပြုတ်ပြီးမာလာလက်ထဲကိုပြန်ဖို့တီသူတို့စ조사နေရ။မြမာလာလက်ထဲကိုပြန်ပို့ဖို့တီမရဘူးအတဲကြံ조사နေရဆိုတာသိတယ်တိလုံးမလေ Facebook ပေါ်နေခဏနေပပလေးလစ်လစ်ကလေးခြောက်လိုက်ပြီးတော့မှရှင်းရဲ့လက်မှတ်တော့ပဲရောင်းပေးမယ်ဆိုပြီးမှပြီးသွားတာဒါတော့မှမရီကဝင်းနေကြရင်ကလေးတွေကိုလူရှင်နေအရင်တော့ကလည်းလူထားတယ်ဆိုတော့လူရှင်နေလူရှင်လို့မရီအတော်မတက်နိုင်လို့လူရှင်လို့ပစ္စည်းလေးတွေရောင်းပြီးတော့မှကိုယ့်ပစံနဲ့ကိုယ်လူမဲလို့စိတ်ကူလာဘာလို့ကိုကလည်းဟိုချစ်ဆက်ချစ်တော့အကိုကြီးတွေမရီအခုဆိုအကိုကြီးတွေခင်ရတယ်ဆိုတော့တချို့ဆိုကြောက်မျက်နှုံးနေနေနော်77တော့အတော်လေးမှာနော် US တာရောက်နေတာကြောက်မျက်လုံးကြီးနေတယ်တချို့တွေကလည်း Aussie ကိုရောက်ကြတယ်တချို့တွေကလည်း US မှာ refugee အနေနဲ့ရောက်ကြတယ်ရောက်ကြပြီးမှလက်ကျိုးရှေ့ကျိုးတွေကုရတယ်နော်ပညာတွေမဆုံးခန်းမတိမ်တော့ US ကနေပညာတွေပြန်တင်ပေးတယ်ဒီအကုန်ကြီးတွေကိုမအမေကပြန်တင်တဲ့ခါကျမှဩအကုန်တို့အရင်တော့ကျေးဇူးတင်ခဲ့ရမှာနော်အကုန်တို့ကမအောင်မြင်ခဲ့ဘူးဆိုသူတို့ခေတ္တကမီဒီယာမှာထင်တာမြင်တာပွင့်လင်းမြင်တာမျိုးမရှိခဲ့ဘူးတော်လည်းမှာအရှင်းရှင်းပြန်တက်လို့တေချာရတဲ့လူတွေလည်းရှိကြတယ်။ဆိုတော့ဒီခေတ်ကြီးမှာထင်တာမြင်တာရှိတော့ဒါတွေမဖြစ်အောင်လို့ကိုလေးက speak out လုပ်ပေးတာ။အမှန်တော့တမင်တက်တက်ကြီးအယူကြီးကိုပြုတ်သွားပါစေလို့ဆိုပြီးတော့မှ speak out လုပ်တာမဟုတ်ဘူး။ကလေးတွေကိုအချင်းချင်းပြန်တက်တာတော့နော်ကရင်ဘိုးတွေအထင်လွဲမှပြီးတက်မိမှာဆိုတော့နော်တင်းလာနဲ့ဒီကလေးတွေနဲ့ဈာထဲမှာတဟဆာတာမဖြစ်တာယူဖြစ်အောင်လို့ကိုကအများနဲ့လိုက်ပြီး speak out လုပ်ပြီးလိုက်ပြောပေးတာလိုက်တံတားခင်းပေးတာ။ချက်တာဘာမှမရှိဘူး။ငါဝါရနာမပါဘူး။ငါနင်တို့တန်တန်တန်ရေးတမန်ရေးပြောပေးတာဒါကြောင့်မို့တင်းရင်သားလူကြီးတွေကနင်တို့ပြောတာလေငါပြောတာငါပြောတာကိုဘာလို့လက်ခံတာလဲငါပြောတာကိုသူတို့နားဝင်တယ်တင်းရင်သူကတင်းရင်သားတယောက်နားဝင်တော့ပြောနိုင်တယ်လေနင်တို့မီဒီယာမှာငါမပိုင်ဘယ်တော့ကပွဲပြီးတာရှိလို့လဲဟမ်နင်တို့မီဒီယာမှာတင်းရင်သားရင်းနဲ့စကားပြောတဲ့ခါကျရင်ကိုမပိုင်နင်တို့ပြီးတာဘယ်နှခါရှိသွားလို့လဲတခါမှမရှိဘူးမီဒီယာမှာတင်ပြတင်ချအတားကိုအထက်ကိုတင်ပြပြီးပြန်စင်းစားပေးပါမယ်နော်ဟုတ်လားပြောင်ကြီးကိုလွတ်ပေးပါဆိုဒီနေ့ဒီချိန်ကြီးမလွတ်ပေးဘူးပြောင်ကြီးကိစ္စစဉ်းစားပါမယ်ဟမ်ဗိုလ်တန်ကြီးကြတော့အဲတော်လိုက်ပြီးမှပဲဆုံးဖြတ်ပါမယ်ခွာတွေကြတော့ဒီဟာနင်တို့ပဲမုတ်လုံးဆက်ကူကက်လုံးလိုက်ပြားလိုက်ပောက်ပြ10,000လုံးနေပြီးတော့မှဘာမှ PPCC အုပ်ချုပ်နိုင်မှုလည်းမရှိဘာမှ PPCC control မှုလည်းမရှိဘာမှ PPCC ထောက်ပံ့မှုလည်းမရှိထိရောက်တဲ့အကွက်အကွင်းဘာမှမပြနိုင်ဘူးဘာမှမပြနိုင်ပဲနဲ့နင်တို့ကနေလို့အလူခံမရတော့အိုင်ရင်းမှနင်တို့ပို့ပြတတ်လို့လည်းတွားပြောတယ်ဖိုးဝိုင်အောင်လည်းတွားပြောတယ်အယူကြည့်ဘယ်လူဒါရိုက်လူမြေပြင်ကိုဒါရိုက်စင်တာရက်ပါငါ့ကိုလည်းအဲ့လိုလာပြောတာပဲမြေပြင်ကိုဒါရိုက်စင်တာရက်ပါအယူကြည့်ကနေတွားမှပဲကလေးတွေကအယူကြည့်ကိုရိုတေးမှဆိုပြီးတော့နင်တို့လာပြောခဲ့တယ်ငါလက်မခံခဲ့လို့လေမရဘူးကလေးတွေမြေပြင်မှာဒီကလေးတွေရှင်တို့စီကမျောခဲ့တာကြာပြီဒီနေ့ဒီချိန်ဒီကြည်တတော်မရတဲ့ကလေးတွေဘုံဤတက်လာခဲ့ဟဲ့နင်တို့လည်းနင်တို့ကဒီမိုကရေစီတောင်းနေပြီမပြောရဲမဆိုရဲဟမ်ဒီနေ့ဒီချိန်ကြီးအောင်ကလေးတွေကြီးတောင်းမရအောင်တို့တိတ်တို့ကြီးယူနောက်ဆုံးကလေးတွေ base မှာတင်ထားတယ်ထမင်းပဲကျွေးပါတဲ့เนาะကြီးရစစ်ခွေးတွေစီမှာရှိရဲဆိုတို့အတက်အတေခံပြီးဝင်လူကြတာเนาะအတက်အတေခံပြီးဝင်လူကြတာဟဲ့မြန်မာပြည်မှာအပေါ်ဆုံးကလူအတက်တယ်နော်မြန်မာပြည်မှာအကြီးမားဆုံးကအပေါ်များဆုံးကလူအတက်တည်းနော်ဟုတ်လားနှက်ခန့်ကြီးတွေဟာဟာထုတ်တွေဓာတ်တွေရဖို့အတွက်ကိုတခါလဲစခန်းဝင်စီးကြတာကလေးတွေအသေးခံပြီးသူတို့ထမင်းပဲကျွေးပါလို့ပြောလာတယ်အထီးကနင်တို့မှာနှလုံးသားမရှိလို့အဲ့စကလုံးကိုနင်တို့နားတောင်နေတာငါတို့ကနားလေတယ်တော်တိုင်းမှာထမင်းငတ်ခဲ့တဲ့လူမလို့
ဆံကိုပဲခင်ဟင်ဆံကိုပဲထမင်းလောက်စားခဲ့တဲ့လူတွေဆိုတော့ငါတို့ကကောင်းကောင်းနားလေကလေးတွေဒီစားရေးလာလို့ဆိုငါတို့ထမင်းမဲကျွေးပါနော်တကယ်လောက်တဲ့ကလေးတွေကထမင်းမဲကျွေးပါနော်ဒုတ်နဲ့နှက်ခမ်းကြီးကငါတို့ခွေးစကန်နေယူလို့ရတယ်ဆိုတာသူတို့အသေးခံသွားတိုက်တာဒါကနားလေလားအသေးခံသွားတိုက်တာနင်တို့ကတော့အဲ့အသေးခံတိုက်လိုက်တဲ့ကလေးတွေပွဲမမြင်သားဆိုပြီးမြိမ့်မြိမ့်អော်ပြီးសោកချက်မရှိအလူခံပြီးနင်တို့ပြေပါမှာကိုစီကိုစီအိမ်ဝယ်ကားဝယ်နေကြတာសោកချက်တွေရှိကြငါတဲ့လာပြောတယ်နင်တို့ငါတင်းရင်သူတဲ့လာပြောတယ်နင်တို့ဆောက်ချက်မရှိလို့နင်တို့မပတ်တတ်ဘူးနော်တဲ့လာပြောတယ်ကလေးလေးအချိန်မှဖျားချစ်ကူလာတော့ရောကလေးတွေရောအဲ့ရကျင်းတော့ကျုပ်ကအခန်းထဲကနေလာထိန်ပြောရတယ်ရှင်းလားလိုက်တော့မယ်အားလုံးပဲမော်နီမှာပတ်ပိုက်ပါနော်ဆိုတော့မရင်ဒီနေ့ကနေစလိုက်တိုက်လွတ်အောင်မှာမဟုတ်ဒါဟိုအပြန်မကိုစိန်ကိုလာပြီးတော့မှရဲလာဖမ်းတယ်ရွှေတူတွေရောင်းလို့ဟိုဟာတွေရောင်းလို့ဒီဟာတွေရောင်းဟက်ကမှာငါဝတ်ထားတာရွှေတူမဟုတ်ဘူးနင်ဒီပစ္စည်းမျိုးနင်မြင်အောင်မြင်ဘူးရလားဒါဘာလဲနင်သိလားမတတ်ပဲနဲ့လာလို့တယ်ငါပဋိပက္ခလုံးတက်လို့နင်ဘာပြောနေလဲနင်ဘာတွေရောင်းလို့နင်တို့ဘာတက်တလာတက်နေငါကုန်သိတယ်ငါအေးဘောင်ရှာနဲ့ကြိုက်တဲ့သူကွန်ပလိန်ငါရဲခေါ်ပြီးမအိုင်ကြိုက်တယ်လို့ပြောနော်လူကဘောင်ထဲမှာပဲနေဘောင်ပြင်ကိုရောက်မလာနဲ့ဆောက်ရှက်ကုန်ရှိရဟာလေနော်အချက်တရားမရှိဘူးနင်တို့မှာအချက်တရားလည်းမရှိဘူးလာမပြောရင်နင်တို့ပဲအမှန်တရားလို့လို့လို့နော်ကိုကမရှင်းရင်နင်တို့ပဲမှန်နေတယ်လို့လို့မှန်လေးမှန်နေလာလုံနေနေနဲ့နော်အားလုံးပဲမင်္ဂလာပါရှင်အရင်မင်္ဂလာမနက်မနက်ခင်းလေးမှာမင်္ဂလာမရှိလားပြောတာမဟုတ်ပါဘူးအတတ်နိုင်ဆုံးအစဲအဆိုတွေထိမ့်သိမ့်ပြီးပြောသွားပါတယ်နော်အယူကြီးကလူကြီးမင်းများလည်းကိုယ့်လူကိုကိုထိမ့်ကြပါနော်မလိုလားအပ်ပဲမဖြစ်တင်တာတွေမဖြစ်စေရှင်ရင်ကိုယ့်လူကိုကိုထိမ့်ကြပါအရင်ဒီထက်ပုံပြီးဘာမှမပြောတတ်တတ်ပါဘူးရှင်တို့ရဲ့လူရဲ့ရုပ်မှာပတ်ရက်မှုကိုကျွန်မပြောပြတာပြီးကျွန်မတက်တင်နေရှိရယ်စင်ကာပူရဲ့ရဲလက်တာရဲစကလက်တာဒီဘာမှငင်းဆိုလို့မရလေလက်တာနော်ဒါတွေကိုရှင်တို့သဘောပေါက်ထားပါကျမအများကြီးမပြောရှင်ဘူးเนาะနိုင်ငံတကာမှာခုရှင်တို့ကဘာဖြစ်လာမလဲဆိုတော့ကိုယ့်အကိုတိအဲ့ဒါရှင်တို့ရဲ့အပြုတ်မှုရှင်တို့ရဲ့စိတ်ရင်တိမ်ပဲတန်ပြန်ပြီးအကျိုးပေးလိုက်မယ်လူဆိုတာကိုယ်စိတ်ရင်နဲ့တန်တဲ့အကျိုးကိုကိုရမှာကိုယ်စိတ်ရင်နဲ့တန်တဲ့အကျိုးတိမ်ပဲကိုလာလိုက်မယ်အဲ့ဒါတဲ့လားပြောတာ